Ah.
င်းနဲ့အတွင်တည်ဆောက်မယ်သစ္စာဉာဏ်မဟာသရဏဓမ္မဗိမာန်ရည်ပြည့်မြောက်ရေးအတွက်မတည်တဲ့ဉာဏ်ရတဲ့အလုရှိနံပြတဲ့ကွယ်လွန်သူဟုလားထွန်တော်တန်ရှိတော်အာယီစီရေတောဆန်းဆန်းမောအမတိတော်မြင့်မြတ်နိုင်မောင်နှမတစုဘူယံဒီရပတလမြုကနေပြီးတော့မှမတည်တော်ငါချက်သိမ့်30လူတန်းမူဟာအနုမောနာကောဟုလားရည်ပြည့်နိုင်ပါရဲ့ကြံပါလေဘလဲဆရာအောင်နော်ဣကာမုကံဣကာမုကံစေရနာတိစေရနာတိသစ္စာတိတော်သစ္စာတိတော်ဟောဒီဉာဏ်ဤဟောဒီဉာဏ်ဤဟာတိတော်ဟာတိတော်ကောပတိကောပတိကေပါစေတတိစေပါဆန်ရံဓမ္မမုံမြတ်သားမောင်မြတ်တနာမောင်စိတ်ငြိမ်ဝေကောသောဇာမိသားတို့ကနောင်လမ်းမှကြီးမှာသစ္စာဉာဏ်မဟာသရဓမ္မပက္ခနာဒုညရိတမတိတို့ကြောင့်ငါသိတုတံမူအာကုန်မြတ်ရဲ့ပြည်နယ်မှာပတ်ကြပါတယ်။ကျွန်တော်တို့ခေါ်ရအောင်။သာတော်တိန်ဟိခပြုကြီးရာဇသိဉ္ဉံရက်ွက်ကလာမြုံမှာတောင်ရမြို့သူတော်အားဖြင့်စတဲ့သိဉ္ဉံတန်းမှုပါအနုမရဏဂုံမြလာရည်ပြင်းနိုင်ပါရန်ပန်ချပါလေအပြုကြီးတဲ့ကျွန်တော်များဝင်နေတာပါဆက်သွားရတာမျိုကွယ်လွန်သူမောင်ကျော်စုထွန်အားယေရှု၏ဥလာဟုဒေါ်ညုံမိသားစုစိန်ပန်လန်အန်အစီရက်ကွယ်မတာနာမီသူတို့အားဖြင့်ချက်သိမ့်သူတန်းမူဟာဘုမနာကုန်မူလာရဲ့ဒီအန်ပါရန်ပန်ကြပါလည်းပြတော့ကွယ်လွန်သူဘာကင်ကြီးဥဆုံးမြေမိခင်ကြီးဒေါခင်စီတော်အားယေရှုရဲ့ရှင်ဒုသာတိမြေမြန်မာအန်ချီရှိရပမှာတာသည်မြေသူတော်အားလုံးချက်တိုင်းယူတမ်းမူဟာလုံဝမှာကုန်ပြီလာရဲ့ပြည်နိုင်ပါရဲ့ပါကြပါဆက်လည်းပြတော့ဘယင်းတော်ရပ်ွက်နေဥတန်အောင်တမယဝိမိသားစုမြန်မာအဘရံဝိရဒာပဲ7ဘိနဲ့လျော်ကြည့်တဲ့ကမ္ဘာပမာဏလူတော်နဲ့ချက်သိဉ္ဇူတန်းမူဟာအနုမနာကုန်ပြီလာရရင်ပြိနိုင်ပါရဲ့ပါကြပါဒီလိုနဲ့ရေနောင်စံပြောင်းမှုရေနောင်ကြလို့ရဲ့
ရိယပတိမသာသနာတာဝန်နှများတို့ကိုစူးစမ်းမဲ့ရောပွားများအားထုတ်တော်မူကြသည်သံဃာအရှင်များတို့၏ဘုန်းကြီးကြံ၏ပိတ္တ၏ဩဝါဒ၏တို့ကိုခံယူပြီးမြို့မြို့မှယမေယကယောဟန်မိယောဟန်မှာနိုင်ကလူချင်းနဲ့အပေါင်းတို့ဟာဥဋ္ဌိတံမဆင်းလေရဲ့သံဃာဆွမ်းအမအလူတကာအလုံးမှ၆တကာ၆တမဘုရားတကာဘုရားအမဓမ္မဒါနကုသိုလ်ရှင်သည်ဒီလိုဤပစ္စယလောဘကိုခံယူတာဝေယဝဆန်လူငယ်မောင်မယ်အပေါင်းတို့လောအားဒါနကိုခံယူလျက်ဓမ္မရံသည်ဒါနအကျိုးတော်ဆောင်နိဗ္ဗာန်ကုသလဒါနဒါနပစ္စယလောဘလာစဉ်ပစ္စည်းလေးမှာဘန္တာယေအတ္တလူအတ္တလာအတ္တဝိသုရှင်ဉာဏ်နဲ့အတ္တအတ္တမလို့မှဥစ္စာအောင်ပြီးပြည့်စုံတဲ့စီရင်ခြင်းမှလို့အတော်တတိယအခြေများဓမ္မရံဒီမောဟဝိပဿနာခொနယ်ရဲ့အတိတ်တံနေညာအလောတန်အလောပေအခြေမှမြင်ရင်အထုတရားစံပွဲကြီးဒီ၅ရက်မြောက်ပါမယ်ဒီငါးညာကမေဖို့တွင်ဒီငါးညာကမေဖို့ဤဘုရားမူတဲ့သံဃာရအရှင်မြတ်၏သံဃာကိုအာရုံပြုပြီးတော့အာရုံသံဃာတော်၏တန်မြေတန်မြေတဲ့ဘာကြေပါမရှိဘုသူရှင်ကြီးများကတော့ဒေါ်ဆတ်ဆန်းမင်းနဲ့ဒေါ်အေးမူတမင်နေလာဒေါ်မန်လာဝီဒေါ်ကက်ကက်ကဓမ္မရဏီမူဆောင်ပွဲနဲ့ဈေးသာအာရမညတရားဝတ္တိတာလူတော်ဘုရားဖြင့်ဒေါ်မောအီတီဒေါ်မောမောနီဒေါ်စီနေသောစုံဤတိတော်တင်တဲ့စင်ဓမ္မရဏီမူဆောင်ပွဲတော်မှာလူတန်းဆက်ကပူဇော်ကြခြင်းဖြစ်ပါလေ။ခொနည်းတာကာလပလုံအမြတ်ဆုံးသောတရားအလိုတရားကျွတ်မတ်တီပြုလုပ်ကြတဲ့ဓမ္မဒါနကုသိုလ်ရှိရင်းများကနှစ်ပတ်သောမိဘများမှုတက်လျက်ဥသောတိန်တော်မှာဆွေတမိမယံကြည်ပြအောင်မဆိုးကြော့ကြည်ပြ။ဒါမောင်ထွန်းဆိုတဲ့အနဝမောဝေမိသားစုပညာတလရံခွဲနဲ့တလားမြူသာမဏေနုခဟအကင်းသူသင်္သမရဲ့ဥဒ္ဒဏ်ကြည့်ပါလေအဲ့ဒါမှာလူစီမြန်မှာကုသိုလ်တဲ့တော်မှာစေတမိမန်ယဉ်ကြည်ကြအောင်မဆွတ်ချွတ်ကြည်ပြတာမောင်ထွန်းဆိုတဲ့အနဝမောဝေမှာမတိကူတော်မူအပြင်ဓမ္မပူဇာကျပ်30လို့ဥဒ္ဒဏ်ဆက်ကပူဇော်တော်မူကြပါလေဓမ္မသစ္စာညမဟာရဓမ္မပိမန္တေဒီညောင်ရေးပဲကွယ်လင်းလို့ကုလားတော်တန်ရှိလိုအားရှိပြီးတော့ဆက်ဆံမောအမတီဗီဒေါ်မီနီယံနိုင်မမဒသမိဘရဲ့ကုံမာဆိုင်ဘိုယံဒီရက်ကဒလာလုကနေမိရမမတီတူတော်မယ်လို့ချက်သိ20လို့လူသားဆက်ကဘုရားချက်တဲ့ဒီမှာခொနည်းတာကာလပါလို့တရားစကားမှချင်းပါရနိုင်ရှင်တော်မြတ်ဗုဒ္ဓရဲ့တသက်ချင်းစာတမင်းညံတော်ကိုအာရုံပြုပြီးတော့မှပန်းအလားမြတ်တယ်လည်းပဲပူဇော်လူသားဆက်ကပူဇော်တော်မူကြပါလေဆက်လက်ပြီးတော့မှဒလာလုကနောင်မမတီဥစ္စံနဲ့ကမမုန်မြတ်တာမောင်မြတ်တနောင်မောင်စစ်ငြိမ်းတွင်ကောဟောတာဒီသားညမှာမာတိကူရဝေချန်မှာဒေပလန်တို့ဥက္ကမောင်ဗမမေတဝါယေရှု၏တမိတော်တန်ကြီးဟောအပြည့်ဒီရာဇသိညာရက်ကတလားမြို့မှာမာတိကူရဝေချန်တဲ့ဒေပလန်တို့မောင်ကျော်ဆုထွန်အားယေရှု၏ကုလဥတော်ညောမိသားစုစိန်ပန်လန်အန်ကြည့်ရှိရပမာချက်တဲ့ပလန်တို့မကင်ကြီးဥစုံမင်းမိကင်းတော်ကင်းစီရောအားယေရှု၏တဲ့ဗာမီမီမိသားအန်ဂျီယောက်ဆင်အန်ဂျီအရှိယပမမာတိလောတက်တဲ့။ဟောလာငူလီနာမီ7မိနစ်ရင်းနဲ့ငဝကမှာလောမတက်တဲ့ကိုတော့ဒီကုသအောင်ဗမယောမိသားစုပြင်းအောင်ရပမလူဒန်းဆက်ကဘုရားချက်ချင်းဖြစ်ပါလေ။တဗာမီစဉ်းညားနဲ့တော့ကယန္တိယဝေတိတိမှတရားနာတရားခိုင်တရားလာကြလို့တော့အမေမလူတော်မမမဆွေတော်မျိုးတော့ယောဂီသူတော်ဆင်အလုံးလို့ဟာဘုန်းကြီးမြတ်ဂျေဇုစွာဟောကြားရံဒီတရားကတော့နိဒန်နဝကကံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန္ဓာသစ္စာကံယုတ်ပါဠိတော်ခန္ဓာဝကကံယုတ်ပါဠိတော်နဲ့တပါးသမီးပါဠိတော်ဝိသုတိမေအထကရာနဲ့မဟာတိကာမဟာပဋိပဒံပါဠိတော်တို့အခြေခံ၍ဟောကြားတော်စိတ်ကိုစောင့်ရှောက်နိဗ္ဗာန်ရောက်စိတ်တံဥပဒနာစုဝန်နိအလုံးပင်တရားတော်ဤတရားတော်ဒီမဟာချာတဲ့ဒီမနာချာကြသည်နိတရားပါရှင်ဖြစ်တော်မူသောသုံးလောကထုထာအာရိယမြတ်စွာဘုရားရှင်ဘုရားမြတ်ကြီးဤဂုံတော်အာယုမြူပြီးတော့
နမောတတ္တသုံးကျင်းဖြင့်ညီညာဖြာပြကရောလိုက်ကြပါအောင်စုဘာလို့တာလဲ ဤစနေပါဗျာ ဘာလို့တာလဲ ဤစနေပါဗျာ
ဒီနေစနဲ့ပိုင်ပိုင်နိုင်နိုင်ရပြီဆိုလို့ရှိရင်ကိုယ်အိမ်ကိုရာကိုဌာနမှာပဲဖြစ်ဖြစ်တွားရင်လာရင်နေရင်ထိုင်ရင်စားရင်တောင်းရင်ပဲဖြစ်ဖြစ်ရှုတတ်မှတ်တတ်သွားမယ်အဓိကတော့နေစနဲ့နိုင်တာပဲဟုတ်လားဟုတ်ပါဘူးအဲ့တော့ဘုရားရှိခိုးရမယ်ဒီလက်ထက်မှာတိုင်ပေါ့နော်ဘုရားတို့ချက်တောင်းဝင်သွားကြတယ်ပုဂ္ဂိုလ်တွေကိုတော့တာပြီးကြည့်လိုက်တဲ့အခါမှာပုဂ္ဂိုလ်လေးမျိုးရှိတာပေါ့ဗျာ။ဩကာတိတိဉ္စဝိပ္ပစီတိဉ္စနေရပရပမာဆိုတော့မှချက်တောင်းဝင်သွားကြတဲ့ပုဂ္ဂိုလ်တန်အစားမျိုးပေါ့နော်။အဲ့ဒီမှာဩကာတိတိဉ္စဆိုတဲ့ပုဂ္ဂိုလ်ကတော့သွားတော့အက္ခတဝတ္တခေါ်တာပေါ့။ဘုရားရှိခိုးတဲ့ဘုရားရဲ့ဒီတဝတ္တကိုကြားပြီးနေအခုလောအလုတ်တဲ့လုတ်ပြီးတရားအချင်းကလေးညဟောကြားပြတဲ့တရားကိုတစ်ချိန်တစ်ခါလဲနားကြရတဲ့အဲတောတာမှာတခါတခါနားလည်ညနာတူပါအဲ့ဒါအဲ့ဒါတော့ကားလို့ခေါ်တယ်။သူကတသိချင်းနဲ့နှစ်သိချင်းနဲ့ကဘာတသိချင်းနဲ့ကဘာတသိကဘာလို့ဖြစ်ရအဲ့အဲ့ဒီလိုညံညံတွေ့ရလို့ရတယ်အဲ့ဒါအဲ့ဒါတော့ကားလို့ခေါ်တယ်။ဩကာတိတိဉ္စအဲ့ဒီပုဂ္ဂိုလ်မျိုးကတော့အက္ခတဝကဆိုတဲ့အတွက်နှစ်ပါးပဲရှိမမျိုးနဲ့နှုတ်ပဲရှိအဲ့ဒါကတော့အရှင်သာရိပုတ္တရာကြီးနဲ့အရှင်မဟာမောကလန်နှစ်ပါးပဲရှိလုံဝဲရလက်ရရပေါ့နော်ဒါကအဝိတ္တိကအဲ့တော့အက္ခတဝကလည်းမှာရုပ်ရုပ်ဘုန်းကြီးကိုပါနိုင်တာပါနိုင်ပါဦးခင်ဗျာပါနိုင်ချောတာပဲဟုတ်လားအဲ့ဒါဆိုလို့ကျနေဒီနေရာမှာတော့ချက်ကပါအဲ့ဒီကဉာဏ်ရည်ဉာဏ်တွေနဲ့ပါရမီရင့်ကျက်နေတဲ့အဲ့ကသာဝကဆိုတဲ့ဥက္ကတိတိဉ္စဓမ္မသူများဟောပြီးတဲ့အလုတ်တွေအလုတ်တွေသစ္စာတရားကိုနာကြားပြီးမှပဲအလုတ်လုတ်တဲ့အတွက်ကြောင့်မလို့ပန်းနိုင်ကိုအောင်မြင်စွာခရီးရောက်။ဒါဖြင့်အဲ့ကသာဝကတောင်သစ္စာတရားခန္ဓာဉာဏ်ရောတရားကိုနာရသေးတယ်ဆိုရင်ယနေ့ကတတိတာဝကဆိုတဲ့နေရာပုဂ္ဂိုလ်တွေသစ္စာတရားနာကြားဖို့ပို့ပြီးတော့မလွတ်အမှုလားလို့တော့ဒါရင်တိရစရာမလိုပါဘူးကွာထိုင်နေထိုင်လို့ချိန်တိုင်းရပါလိမ့်မယ်လို့ပြောရင်ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားပါဝိမာန်မှာတုံ့တက်ပါဘယ်နည်းနဲ့မှဖြစ်နိုင်လို့ဆိုတာကိုသဘောပေါက်ပါဟုတ်ပါဘူးဟုတ်ပြီနော်ကောင်းပြီနာမနဲ့ဝိပင်စီတိဉ္စပုဂ္ဂိုလ်သာဝကနဲ့မဟာသာဝကအဲဒီမဟာသာဝကပုဂ္ဂိုလ်ကြီးတွေချက်တန်းဝင်လို့ရစီရင်ဘုရားတဲ့ကဘုရားရဲ့ဒီသာသာဝကကိုဟောကြားပြီးတဲ့သစ္စာတရားခန္ဓာမြတ်တရားအကျဉ်းတွင်ဟောကြားပြီးတဲ့သစ္စာတရားခန္ဓာမြတ်တရားကိုတစ်ချိန်တစ်ခါနာကြားမှတ်သားပြီးဖြစ်ပြမြင်မုံဆုံးပြီးတော့ခန္ဓာပေါ်ဉာဏ်ရောက်သစ္စာစိုက်ပြီးတော့မှသောတာပန်တက္ကရကံအနာဂါယံဟိုအက္ခတဝကရဏကြတော့အချင်းလေးညာဟောကြားတဲ့သစ္စာတရားကိုအချင်းတစ်ခါအခုမဟာတဝကမှာကြတော့အကျယ်ဝင်းမှာဟောပြပေးတဲ့သစ္စာတရားကိုအချင်းတစ်ခါဟုတ်အချင်းလေးဟောပြတဲ့တရားနဲ့အကျယ်ကိုဟောပြတဲ့တရားဘယ်လိုပါချပါလဲအက္ခတဝကရဲ့ပါမီယိနိတ္တနမူကတသိချင်းနဲ့ပါတယ်မဟာတဝကရဲ့ယိနိတ္တနမူကကဘာတသိยินดีนุ่นนำจุดูเนี่ยอะไรยินดีนุ่นนำบูชินมาดูได้แบบอันยั่งชินเนี่ยมาดูแต่เราตบว่าจะจัดการเนาะปั๊มอะไรมหาตาวกัสสุดาเลยครับมาดูเลยแล้วตาตะกะทุบยามเลยสุดาอายุพอแล้วทุกข์เจ้าได้ตาตะกะสุดเช่นเป็นสาวกีนาหูวิตาขาหูอนาตเป็นตะเทือดุยัตตะตะโรตาหูสิกตะตุจวยหูธรรมิกะอุปตะตาหูอัมปะปาลีหูราสาหูအစလကတဘာလို့ဘာရတဒါရုစရိယလို့အများကြီးနဲ့ကတိအမတ်တို့စတဲ့အတိဘုရင်မှာလာအများကြီးပေါ့ကနော်ပြောရမယ်ဆိုအများကြီးပေါ့အဲ့ဒါကိုအတိတိရှိကျင်းလို့ဘုရင်စာမှာတော့မှတ်တမ်းအရရှိပါတယ်အဲ့ဒါလည်းမဟာတဝကလို့ခေါ်တယ်အဲ့ဒီခုနကပြောတဲ့အက္ခတဝကနဲ့မဟာတဝကကဘယ်အချိန်မှပေါ်ထွက်နိုင်လို့နေရင်တမ္မာတံဗုဒ္ဓမြတ်စွာဘုရားတတ်တော်ထင်ရှားရှိစဉ်ကာလမှာပဲအက္ခတဝကနဲ့မဟာတဝကပေါ်ထွန်းယူထုံးစံရှိတယ်။ဒါ
တာမာတံဗုဒ္ဓဖရာလို့နာမည်ကတာဖရာတက်တော်နေကြတော့တမန်မပြောနဲ့ဖရာလို့တမန်ပြောလို့ရှိရင်ဖရာကနှစ်မျိုးရှိတယ်ပစ္စေကဗုဒ္ဓဖရာနဲ့တာမာတံဗုဒ္ဓဖရာလို့နှစ်မျိုးရှိတယ်ဆိုတော့ဘယ်ဖရာလဲအဲဒီပြစ်ချက်ကွာအဲ့တာမာတံဗုဒ္ဓလက်ဆောင်ရတက်တော်နေကြရှိတဲ့ကာလမှာပဲပေါ်ထွန်းနိုင်တာဖြစ်တော့ကြအဲ့ဒီအက္ခတဝကနဲ့မဟာတဝကဆိုတဲ့ဓမ္မယောဂိတို့ကိုပါတယ်ပါပါဘုရားငါပါလို့မဟုတ်တော့ခါရအောင်ပေါ့ဟုတ်မလားဟဲ့အဲဒီတော့မြန်တာပါတာပါတတ်မယ်ဆိုရင်အခုလိုအချိန်မှာဟိုဝိတ္တဗိဒ္ဓဘုံစင်သာအရိယာပုဂ္ဂိုလ်နတ္တနတ္တိဖြစ်ပြီးတော့ဟိုသူတိကနတ်ဒီမှာအာလုံးဘုံစင်သာအရိယာနတ္တနတ္တိဖြစ်ပြီးတော့မောင်ဥနန္ဒလို့လူမြတ်နေတဲ့နာတွေ့ကြအကြောင်းရှိပါဦးမလားရှိပါဘူးဟုတ်ပါလားမရှိပါဘူးနာတွေ့ကြအကြောင်းမရှိတော့ဘူးနော်ကြမ်းလို့ဒါရုပ်လိုကိုလိုလိုလဲအက္ခတဝတာလည်းမလုံးပါဘူးမဟာတဝတာလည်းမလုံးပါဘူးဒါဖြင့်တို့ရပါမယ်ဘဂတိတာဝကဘာတဝကလဲဘဂတိတာဝကပုဂ္ဂိုလ်အားဖြင့်ဒီမှာနေရာပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲနေရာပုဂ္ဂိုလ်အဲ့ဒါနေရာပုဂ္ဂိုလ်များဆိုလို့ရှိရင်ကိုဟာဒီဘဝမှာတကယ်ချက်တက်ဝင်ထိုက်တဲ့သူဟုတ်တလားမဟုတ်တလားဆိုတာကိုပုဂ္ဂိုလ်ကဲခတ်လို့ရဘာနဲ့ကဲခတ်တယ်ဆိုလို့ရှိရင်ဒုံဘတရား၅ပါးနဲ့ပမအခြေကဲခတ်တယ်။နောက်ဒုတိယအခြေကတော့တောတာနုကတာပတ္တလာပဲ။တောရမံပြကြောင်းနိလန်ကောင်ဆိုရဲအဲ့ဒီနိလန်၄ချက်ကမှကိုယ်ဝင်မဝင်ကိုအလားကိုကြည့်ခဲ့ခဲ့ရ။မြင်ချက်နဲ့နော်။အဲ့တော့ဒုံဘတရား၅ပါးထဲမှာကိုယ်ဒီဘချွတ်တဲ့ဝင်မဝင်တောရမံပြနေမတည်ဘူးဆိုတာကိုသိနိုင်မှအချက်၅ချက်လို့ဆိုပြရတော့တာနော်။အဲ့ဒီတော့လည်းဒီမှာနံပါတ်၁ဘာလို့လဲဆိုတော့ဆိုပြတာဒီလူဝရမယ်ကွာ။ဘာရ?လူဝရ။ရ။ရရလည်းဖြေပေါ့။အမတော်မဖြေဘူးပြန်တော့သူငါလူလန်းတာလူလန်းတာလာကိုင်းတယ်ပေါ့ကွာ။တော့လူဝရရ။ရပါရ။လူလန်းတာလာဆိုနေနားတော်လို့ကောင်းတယ်နော်။လူလန်းကိစ္စလာနားတော်သိတော့။ဒါနဲ့တက်တာကားလို့လူဝလူကနာရပါလား။ရပါရ။ဟုတ်ပြီ။ဖယားသာသနာနဲ့ပြည့်ပြီလား။ပြည့်ပါရဲ့ရောဒီချက်ရလဲဖယားတဝဲအကြာတဝဲလို့စီရမပန်းကန်ကောင်းပါလားဘာဒီမလဲလို့ဒီဖယားတန်နာတဝဲဇာတန်နာတဝဲတကယ်လို့နိမိစတာဖယားတဝဲတန်နာတဝဲဆိုတော့တော်တော်ကြာတဝဲဆိုတော့ဇာတိကတဝဲတူစိတ်သားလူမာလာလူသူနန္ဒာပုံအမျိုးသမီး၃ယောက်နဲ့တော့ဒီလည်းလဲတာမနာဖတ်ဖတ်ဝတာကောင်းတော့တူနန္ဒဝမပြောလို့ကိုသောက်နိုင်တယ်ဟုတ်လားနော်အတားလေးထားလာတူတော့တရားမြတ်တဏ္ဍာပုဂ္ဂိုလ်တော်ကိုတော်တာဖြစ်တယ်ဟုတ်လားနော်အဲဒါကတော့တကယ်တာနာကြီးယနေ့ဒီတိတက်နေတာတရားမြတ်ရဲ့ကျေးဇူးကတဏ္ဍာရောရဲ့ကျေးဇူးတဏ္ဍာရောရဲ့ကျေးဇူးဘယ်လောက်တော့နားလည်ကြပါအောင်ဗျာဟုတ်လားတရားတွေဘုရားတွေသူဖြစ်တော်တော်မှားနေတယ်အဲဒါလည်းပြီးပေါ်ရအမှန်တော့ဖယားတာနာပါဒီကနေ့ဒီတိတက်နေတာဒီဖယားစီကောင်းတဲ့ဒီမွေးတန်ခါယန္နာရီရဲ့ခြေစူပါမာဥမာပရိယတိစကန္ဒိုက်ဒီရောပါသွားမယ်စသစချာပုဂ္ဂူရီရောပါသွားမယ်ဘုလိုပရိယတိပဋိပတ်တိတာကဝန်ဆောင်တန်ခါရောအရှင်မြတ်ဒီအင်းအားနဲပါလာဆိုရင်တာနာရောဘယ်ပါမလဲဝန်ပါမယ်ကြာစင်းသွားမယ်ပျောက်သွားမယ်ဒါပဲရှိနေလို့ဟုတ်ပါလားနော်ဘယ်ကောင်းပြီဒါကြောင့်မလို့သူတော်ကောင်းတို့ဖယားကာမသမုဒ္ဒမြတ်စွာဘုရားဖွင့်တော်မူတဲ့အခုလိုဖယားသာသနာနဲ့ရုပ်လိုပြီးလို့တွေ့ကြလားတွေ့ပါဘူးဗျာဟုတ်ပြီနံပါတ်၃ကိုယ်ကိုယ်ခန္ဓာဉာဏ်ရောက်သစ္စာတရားဟောပြီးမဲ့ဆရာကောင်းပမာထောင်းတို့နဲ့ပေါ့တွေ့ပါလားတွေ့ပါဘူးဗျာဟုတ်ပြီကိုယ်မှာထောင်းတိုင်းတဲ့ဉာဏ်နာလေးပေါ့ပါလားတွေ့ပါဘူးဗျာသစ္စာတရားဉာဏ်မနာနိုင်ဘူးနော်မှန်ပါဘူးဗျာဒါကြောင့်မြတ်စွာဘုရားကတဒ္ဓမ္မတံတဝဏံအတိဒုလကံအတိဒရာဒီပါလေတာအင်္ဂုတ္တရာမိကေသစ္စကနိဗ္ဗာန်ပါဠိတော်ဓမ္မဘတရား၅ပါးဓမ္မဘဆိုတာရားခဲတာကျုံနေတာစုံနေတာဖြစ်ခဲတာကိုပါခေါ်လဲဓမ္မဘကောင်းပြီအဲ့တော့ဓမ္မကအတိဓမ္မဘဆိုလိုချင်တာကတော့ဘာဖြစ်လို့အတိဒရာဖြစ်ပြီလဲဘုလိုပေါ့ဝင်ခြင်းမှာဒရာမြို့နယ်ရက်ွက်ကြီးပါဒေတာကိုပေါ့ဝင်ခြင်းကိုကတ္တကြီးပေါ့ဝင်ခြင်းအကဲမခတ်နိုင်တော့မိသားစုနဲ့ကတ္တကြီးကိုမိသားစုကိုကြောက်အောင်မိသားစု၃ယောက်ရှိရင်သစ္စာတရားနာမည်တစ်ယောက်ဟုတ်လားမှန်ပါဗျာအမ
မလေဇနီးတဲ့ကသစ္စာတရားဝါနာပါမယ်ခင်မွတ်တဲ့လူကဝါနာပါမယ်မှတ်ပါလားခင်မွတ်တဲ့ကဝါနာပါမယ်ဇနီးတဲ့ကဝါနာပါမယ်ตุ๊ปานี่เนี่ยคุณคิดอ่ะครับครับถูกแล้วอุตส่าห์อยู่เนี่ยเตียไล่นั่งกันตรงนี้สระอยู่เนี่ยบลาไตเดินไปตรงตุ๊คิดได้แต่ปานี่มันปายนะครับนะครับนะครับก็ประมาณก็ซุโยเนาะกูซุได้เนี่ยจะมากันดีเตียนะเนี่ยมันธรรมนั้นลึกๆแล้วก็เลยเตียนะบลาอยู่อยู่ตุ๊ปานี่เนี่ยกูลานะตุ๊ดักกันกูลานะกิสาธาตุกามาปิรูปานี่เด็กตันนี่ธาตุดักกันนี่ครับนะအာတမိလေးတရားမနာတော့အာအလေးတရားမနာတော့အဲ့လိုစိတ်တမပါနဲ့အပြောရတာကဘုရားကောင်းတဲ့လမ်းကိုညွှန်ပြမှာတော့မကောင်းစီကောင်းလေးကိုတရားပေါ့လိုက်တာလိုက်တာကတော့သူ့ရဲ့ပါရမီငယ်နဲ့ဆိုင်သူကြီးအတိတ်ကဖြစ်ခဲ့တဲ့အကြောင်းတရားမှာနိုင်နေတယ်ဟုတ်လားအတိတ်ကကုသိုလ်ကောင်းမှုတွေလုပ်ခဲ့တော့ကသစ္စာပြီးတော့ဘောရီကြီးအောက်မှဖြစ်ပါစေလို့အဲ့ဒီအတိတ်ကနေပြုကြမှာအခုလိုတရားတာဝန်တွေ့တဲ့သစ္စာတရားနာမရတာအဲတဏှာကိုလည်းထောက်ပတ်တယ်ပစ္စည်းလေးပါလည်းဘုဒ္ဓံနဲ့ထောက်ပတ်နဲ့စိတ်ကောင်းလမ်းကောင်းလည်းရှိတယ်ယကျူးကလည်းတိုင်းပြည်ပြည်သူလည်းတဲ့ဘုဒ္ဓံရဲ့တဲ့ဟာနဲ့သစ္စာတရားကိုနားထုတ်ဖို့မရတာနားမထောင်နိုင်ဘူးနားထောင်နေတဲ့ဉာဏ်ဉာဏ်လေးကမှမရှိဘူးအဲ့လိုလူတွေကနားရင်ရှိလားရှိလားရှိတယ်အဲ့ဒါသူ့ပါနေတဲ့ဘုရားကသူ့အကြောင်းပြတဲ့ဘုရားကလည်းသစ္စာကြီးလေဟုတ်မလားတချို့ကလည်းအချိန်မတန်သေးလို့ရင်လည်းဖြစ်နေတယ်ဟုတ်မလားကျေကျာကတေခံဒီမှာအချိန်တန်တာလည်းရှိတယ်။ကျေကျာကအသက်ရှိတဲ့တော့ကျွန်မသစ္စာနဲ့လာပြီးတရားခံတဲ့ကြာရင်ဒီမှာဘာလို့တရားတော်တွေဒီမှာဘာလို့အဲတရားခံရင်ဒီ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 တော့ကဘဝင်ချတယ်လို့ခေါ်တယ်။ဘာကြ?ဝင်ချ။အဲ့ဒါတေရင်ဝင်ချုပ်တယ်လို့ခေါ်တယ်။တေရင်မှာချုပ်တာလို့ဝင်ချုပ်တာ။အဲ့ဒါကုလဘောရေဘုခေတ္တမှာလည်းပဲတရားအခွင့်နဲ့ဝင်ချုပ်တဲ့လူလည်းများတယ်။ဘဝင်ချုပ်အောင်လုပ်ရမယ်ဘဝင်ချုပ်တေရင်ပြအဲ့ဒါဘဝင်ချုပ်တာပြည့်တယ်လို့ပြောတာ။အဲ့ဒါနားလည်းမလည်းပဲပရိယတ်ကိုတတ်တော့လေဘဝင်ချုပ်တယ်ဘဝင်ချုပ်တယ်ဘာလို့မှလည်းမသိဘူးဘဝင်ချုပ်ရင်ပြေတာဘဝင်ချက်တယ်ပြေပြောတာမှတ်သားရုပ်လို့ပြောတာ။ဒါအများနဲ့ပြည့်ကြမယ်အချက်လည်းဒီလိုလေးတွေကသူများပြောတဲ့ရရန်ရပြီးတော့မှခေါင်းမြင်အောင်အားလုံးပါလားလေ။ကဲတော့ဒီဒါပြည့်ဒုတိယဓမ္မနေမှာဘုသစ္စာတွေကထောက်နိုင်တဲ့ဉာဏ်နာလေးပါဘလားပါလား။ဒီကမှာဒါမနာဥဓမ္မပฏิပတ္တိယဒုလဘောလောကတိတိတဲ့အတိုင်းချစ်နေတာလေရှားတယ်တိတဲ့အတိုင်းမလို့ချစ်နေတာရှားတယ်ဓမ္မနုဓမ္မပฏิပတ္တိယဒုလဘောလောကတိညီမလို့တွင်မိမိတိတိထားတဲ့အတိုင်းချစ်နိုင်တဲ့ပုဂ္ဂိုလ်အလုံးစုံမှာရှားတယ်ရက်မျက်စောတဲ့ဘုရားဟောတဲ့ဟောတိုင်းသူဟောကြားတဲ့တရားတော်ကိုအခုတရားနာပရိသတ်အာမုဒီနာလေနာမိုင်ပါစေနာရတိုင်းနဲ့တိပါစေတိရဲ့အတိုင်းနဲ့ကြည်ကြံကြိုးကောဝါပြအတော်ဒီဤဘဝဤခန္ဓာနဲ့အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်များတို့တော်ကောင်းရတဲ့အရိယာအစစ်ကြီးတွေဖြစ်ကြပါစေလို့မြတ်စွာဘုရားကဒီမဟာပြင်မေတ္တာတော်လျင်တစ္ဆာဟောပြီးဥပဒါမဟာဗိမေတ္တာပါဠိတိသာအဘိမေတ္တာဥပ္ပခာစနာကငါဟောတဲ့တရားကြိုက်မှကြိုက်ပါမလားမကြိုက်ဘူးများနေပြီမလားငါတို့ဟောချိန်မှချိန်ပြီပေါ့ဗျာမကြည့်ရနေဦးမလားအဲဒါမျိုးတွေဘတော်မှစိုးစင်များမထားဘူးတဲ့ဟုတ်လားချိန်ညူတာမချိန်ညူတာဒီကမထားဘူးကိုယ်ပွက်ခြင်းမကိုယ်ပွက်ခြင်းဒီကမထားဘူးကရောခြင်းမကောက်တော့ခြင်းဒီကမထားဘူးမှန်ကန်တဲ့မြတ်တာဓမ္မတတ်ရဲ့သူနှလုံးသားလေးကိုကိဝါပြီးတော့ခန္ဓာပေါ်ဉာဏ်ရောက်သစ္စာစိုက်ထုတ်တာလေဒီကံသာပြီးဟောကြားရမယ်လည်းမြတ်စွာဘုရားလိုအောင်မရဘူးเนาะကောင်းပြီဒါဖြင့်ကိုတော်ရမှန်တည်တယ်မတည်ဘူးဆိုတာကိုနမတ်တိအချက်သုံးသပ်လို့ရအင်္ဂါပဲနှစ်ချက်လေ50ဒီဘဝရမလားရပါပြီဘုရားဘုရားကမပြည့်ဘူးလားပြည့်ပါပြီဒီကံတည်းဟောမယ်ဆရာဘာဘာနဲ့ကြုံမလားပြည့်ပါပြီဘာနဲ့ဉာဏ်ဉာဏ်လေးပါမလားပြည့်ပါပြီဒီချက်ကပရိသတ်ဘောဖြစ်ရောပါပြီပါပါတစ်ချက်ပဲကျန်တယ်အဲ့ဒီချက်ကမှလည်းတည်တည်တဲ့တည်းဘာလို့ရမလဲပြည့်ပါပါဘုရားတဲ့တိုင်းချက်လိုက်လို့ခန္ဓာပေါ်ညာရောက်ဖြစ်ပြည့်နေပြီဆိုရင်စိတ်သာချာအခုတော့မှတည်တယ်မတည်ဘူးဆိုရင်ဆိုတာသိချင်ဒီအင်္ဂါငါးချက်နဲ့ချက်စစ်ပါဟုတ်ပြီနော်နောက်တစ်ချက်နောက်တစ်ချက်ကအင်္ဂုတ္တရနိက္ခေသဒုက္ခနိက္ခပါဠိတော်တောတာနိက္ခတော်အဲ့ဒီမှာလည်းမြတ်စွာဘုရားအချက်လေးချက်ပြအဲ့ဒီအချက်လေးချက်ကတော့တိသစ္စာတရားကိုနာရမယ်နမတိပါလေသစ္စာတရားကိုနာရပါဗျာနင့်နှုတ်ထဲမှာဆောင်းလာမယ်နင့်ကပါလေ
ပြောတာပေါ့လေဒါလောက်ကလေးနဲ့ပြောတာပေါ့နော်ဇိတာဖတ်တာတရေစေတာအာမေးတာကြည့်တာဒါလောက်ကလေးနဲ့ပြောတာပေါ့နော်ဟုတ်တယ်ဆောင်းလိုက်တော့သူစီပူပါလေးလေးတာပဲဟုတ်မလားဟင်မေးတင်တာဘာလို့လဲမေးရမယ်စစ်စစ်ရမယ်ဝေဖန်ရမယ်တုံတိုင်ရမယ်နာရပိသတရားတွေစဉ်းစားရမယ်ပြီးခေါ်ရမယ်တဘာဝကြိုက်ရင်ကြိုက်ရင်မြန်လာသုံးသပ်စင်ကြီးလေရအောင်ကြလားသူစီပူပါမိတိတိတာမင်းတင်မင်းနဲ့တော့ဘာလို့မလဲမရပါဘူးအချုပ်စရာမှားနေတာမကြိုက်ဘူးမင်းတဲ့မရှာမရှင်းဘူးခိုင်းတာလည်းလို့ဟောမင်းနဲ့အဲ့လိုမတော်အောင်ခါဖျားရှင်နဲ့အလိုတော်ကြတယ်မဟုတ်ဘူးမြတ်စွာဘုရားအဲ့ဒါမျိုးလည်းလက်လက်မခံဘူးဟုတ်ပါလားဟင်ဒါကြောင့်လို့အားလုံးကမိဘကြီးကမမဆိုတော့မြတ်တော်ကမှတ်သားမှာကဒီနောက်ထပ်ဆောင်ရမယ်ဆိုတာကသူစီဘုဘာဝိတိတ္တာမေတ္တမေတ္တာကိုဘာလို့လဲမေရမယ်စစ်စစ်ရမယ်ဝိပန်ရမယ်တုံ့တက်ရမယ်ဆုံးတက်ရမယ်ဟုတ်မှာနော်ဒါကတိအစပြားကိုနာရမယ်နှစ်နောက်ထပ်မှာဆောင်ရမယ်သုံးနှလုံးသွင်းနိုင်ရမယ်သုံးကဘာလဲနှလုံးသွင်းနိုင်ရမယ်ပါဗျာနှလုံးသွင်းမှန်တယ်ဆိုတာခန္ဓာပေါ်ပါရောနိုင်ရပါဘူးလက်လည်းလည်းခန္ဓာကဖြစ်ပြစုလက်ကမဲဖြစ်ပြဲမဲ့ကြိုက်ပါလို့ခန္ဓာကိုယ်ရကအပြက်ကလေးကိုပဲမြင်မြင်ဖြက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 ်နဲ့ဖြစ်တဲ့လူကိုမြင်ရောဩဒါဒုက္ခသစ္စာလေးပါလားဒါနိစ္စလေးနေပါလားဩဒါသင်္ခါရတရားဩဒါနိစ္စလေးနေဩဒါဒုက္ခသစ္စာဩဒါအပြက်တွေပါလားစသည်အားဖြင့်ခန္ဓာကိုယ်လည်းဖြက်နဲ့ဖြက်နဲ့ဖြက်နဲ့ဖြစ်တယ်ဖြစ်တယ်ဖြစ်လိုက်ပြလိုက်ပြဟုတ်လားဟင်ဒါစိတ်လေးပဲပေါ်လာပေါ်လာပေါ်လာတဲ့စိတ်လေးကြီးအပြက်လေးကြီးအပြက်လေးစိတ်မှန်လည်းတည်တယ်အပြက်လည်းတည်တယ်စိတ်မှန်လည်းတည်တယ်အပြက်လည်းတည်တယ်စိတ်လို့တည်တာကတမထာအော်မရှိတော့ပါလားတကယ်လို့ကိုမြင်လိုက်တာကဒီမှာစိတ်ကိုစိတ်မှန်တိတာအစ်စစ်ကလေးပြက်သွားတာကိုမရှိတော့ပါလားလို့ဆိုတဲ့ချက်ချနိုင်တာကဒီမှာအဲ့တော့တမထာနဲ့ဒီမှာဖြစ်နေအဲ့ဒါကိုတိတိကျကျဂါဂနန္နာဝတ်ဝဲပြပြဝေမန်ပိုင်းချနားလေတိပြီးတော့မှကိုယ်တိုင်ဖြစ်တာလည်းတိတယ်ပြက်တာလည်းတိတယ်စိတ်ကိုစိတ်မှန်လည်းသိတယ်ဝေဒနာကိုဝေဒနာမှန်လည်းသိတယ်ရုပ်ကိုရုပ်မှန်လည်းသိတယ်စိတ်ရုပ်ဝေဒနာကိုသိရင်ဒိဋ္ဌိပြုတ်ဟုတ်ပါလားဟင်ဖြစ်တဲ့ကလေးကိုပိုင်ပိုင်နဲ့မြင်လိုက်တဲ့အတွက်ကြောင့်မလို့ဝိပဿနာဉာဏ်လည်းကောင်းကောင်းဖြစ်တယ်အဲ့တော့ဒိဋ္ဌိကိုခွာပြီးတော့မှရှုတဲ့ဝိပဿနာဖြစ်တော့ကြောင်းအာတိယဝိပဿနာအဲ့ဒီအာတိယဝိပဿနာကကုသိုလ်လည်းရမယ်ဒိဋ္ဌိလည်းရအာလုံးပါလားပါပါပါဗျာ။ကောင်းပြီ။အဲ့တော့ဒီအားလုံးကတော့မှတ်ထားပါအောင်။အဲ့တော့ကုသိုလ်လည်းရ၊နိဗ္ဗာန်လည်းရဆိုတဲ့ဒီအချက်နဲ့ချက်နဲ့ပြည့်စုံတော့မှခန္ဓာပေါ်တကယ်ဉာဏ်ရောက်သွားတဲ့ပုဂ္ဂိုလ်တွေကတော့နာမ်လေးအချက်ကဒိဋ္ဌိပြုရမယ်။ဘာပြောရမလဲ?ဒိဋ္ဌိပြုရပါဗျာ။ဘာပြောရမလဲ?ဒိဋ္ဌိပြုရပါဗျာ။ဒါကြောင့်မလို့ကိုယ်သွားတာကဒီဘဝတိမဲ့မတိဘူးသိကျင်ဒီမှာဒီလေးချက်နဲ့ဖတ်ကြည့်လိုက်ပါတဲ့။တိဘာတရားအောင်လဲ?ဒီအင်္ဂါ၄ချက်ဖြင့်ပြည့်စုံအောင်ကိုယ်ကိုသိဥမသိဥဒါကိုအရင်ဆုံးကဲခါဟဲ့လားရောက်လာရှုဟန်မှတ်ဟဲ့ဘယ်နိုင်စတိုင်တိုင်ဘလောက်ထိုင်ပဲမင်းဘယ်ရိထိုင်ခိုင်နိုင်မှတရားလို့ရမယ်လို့စိတ်ထဲမှာလို့ပဲစွဲတင်လာကြတယ်တရေတင်မူဝါဒနဲ့အမှုပါမှုကိုမြင်ရခန္ဓာကိုယ်ထဲမှာဒီခန္ဓာကိုယ်ကြီးဟာတမထန်ကြောင့်ဖြစ်တာတမထန်ကြောင့်ဆိုတာကဒီဖြစ်ဒုက္ခပြဒုက္ခကတော့မှတိုင်မှာအိမ်မှာပေါ်လာဖြစ်ဒုက္ခကလည်းမှာပေါ်ခန္ဓာမှာပေါ်အဲ့တော့ဒီနေရာဖြစ်ပြီးဒီနေရာမှာပြက်ခန္ဓာမှာဖြစ်ပြီးခန္ဓာမှာပြက်သွားတဲ့အတွက်ယောဂိတ္တဘုံဘုံရဲ့ဒီခန္ဓာကိုကြည့်ပြီးကမ္မထံကြောင်းဘာကြောင်းကမ္မထံကြောင်းပါဗျာဘာကြောင်းကမ္မထံကြောင်းပါဗျာယောဂိတ္တတရားအတုကိုကြတော့ဘယ်လိုသွားကြလဲဘယ်ကောရဲရဲပြီးတော့ကံကြောင်းသိတာပါတရားအထုတ်ဖို့ရေတာကိုသွားတယ်။ဟောပြီဒီမှာဓမ္မရဏီဆိုင်ဖို့ကြည့်။ဟိုက်ကြည့်။ဖြစ်ပြည်နေတာ။မြင်ပါဘူးဗျာ။ဟုတ်။အဲ့ဒီရေတာသွားတာကောင်းတာလား။ဤစတိ။တကယ်တမ်းရေတာကယောဂီတွေရဲ့ခန္ဓာ။ရေတာကဘာလဲ။
ဘယ်မှာကအိမ်မှာနေလို့ဝိပဿနာဆိုတဲ့ခန္ဓာပေါ်ပါရအောင်လို့ရိတ်တာနိုင်လဲခန္ဓာပေါ်ရအောင်လို့ဟုတ်မလားတွိုင်းလိုင်းနေတိုင်းဆိုင်တောက်ရင်းနဲ့လည်းပြောလို့ခန္ဓာပေါ်ပါရအောင်လို့ဒီကဆိုလိုချင်တာကနီးစနေရပါပြီးတော့ခန္ဓာကိုယ်ကကပေါက်ပြန်ပျက်စီးတဲ့သဘောတရားကလည်းလေကျွန်တော်ကခင်ဗျားတို့ကိုအိမ်မှာနေတဲ့အချိန်မှာပေါက်ပြန်ပါဘူးလို့များခန္ဓာကအဲ့လိုပြောတာပြောပါဘူးခင်ဗျာဒါကြောင့်မှခင်ဗျားတို့ပေါက်ပြန်မှာတော့များအချိန်ချက်များရှိတာရှိပါဘူးခင်ဗျာဘယ်အချိန်ကျရင်ဒီစိတ်ပေါ်မယ်ဘယ်အချိန်ကျရင်ဘယ်စိတ်ပေါ်ဘယ်အချိန်ကျရင်စိတ်ဒီမပေါ်ဘူးလို့များတော့ချိန်ချက်ထားတာတော့ရှိတာရှိပါဘူးခင်ဗျာမရှိပါဘူးဒါဖြင့်ခန္ဓာကိုယ်ကတော့ဒေနီယာသွားကရုပ်ကိုလျောင်းထိုင်ရသွားဒီပါတော့ဣရိယာပုံဇေရပဲဖြစ်ဖြစ်လမ်းပေါ်မှာပဲဖြစ်ဖြစ်ကောင်းမှာပဲဖြစ်ဖြစ်ဒိတာမှာပဲဖြစ်ဖြစ်တရားထိုင်နေပဲဖြစ်ဖြစ်ဇေရောက်နေတယ်ဖြစ်ဖြစ်ခန္ဓာကိုယ်ကတော့ဖောက်ပြန်ပျက်စီးကြရတာအကြောင်းတိုက်ဆိုင်နေတက်ဆိုင်နေပြောင်းလာပါဘူးအဓိကအရေးကြီးတာကတော့သူပေါ်လာတဲ့အချိန်လေးမှာကိုယ်နောက်ကဘာနဲ့လိုက်တတ်ဖို့အဲ့ဒီညာနဲ့လိုက်တဲ့၄စနစ်ရောင်းပါနမတေးကြီးပါ။အဲ့တော့ဘုရားရှိခိုးတော်မြတ်ကြီးရဲ့ကတည်းကအာဘုရားတဆူဆူမှာ24အတိတ်ကြီးကလေး80ဘိုးကြီးတသိန်းတက္ကံဝင်ပါလေဆိုမှတ်တမ်းတွေရှိကြတယ်ပေါ့နော်။အဲ့မှာဘုရားရှိခိုးတော်မြတ်ကြီးဓာတ်ရဲ့ဟောကြားအပ်တဲ့တရားကိုငါချမ်းမှတ်တာပွားများအပ်တဲ့တက္ကံဝင်ပါလားရှိလို့မြတ်စွာဘုရားရဲ့ဒိဋ္ဌာဝကတဲ့ဟောကြားပြည့်ရဲ့သစ္စာတရားအလုတ်ရဲ့လုပ်ပြီးတရားလို့နာကျမ်းမှာသာပွားများအပ်သည်ကျွတ်တန်းဝင်သွားတယ်လေရှိပါတယ်။ဘုထေရီတိရအပါရပါဠိတော်လေးကိုမှတ်ချက်ပြည်မယ်နော်။ပြီးတဲ့အခါကျတော့မတ်တရရဲ့နဲ့အရိယာဖြစ်သွားတာလေတဲ့ပဲဟုတ်လို့တွေ့ရတယ်။ဆုမနာအစိလကတ္တပါဘာဟိတကတ္တသုရိယလို့ဆိုရှင်မတ်တရရဲ့။တတတိအမတ်တို့ဆိုလို့ရှိရင်ပါဇတ်မှာအရက်နဲ့တော့မပြေသေးဘူး။စင်ပေါ်မှာနေတယ်စင်စင်ဒီဒီစင်စီးပြီးတော့မှတရားတော်ဟုတ်အဲ့မှာဘုရားရှင်တရားတော်စင်ပေါ်ကနေမာလာရရတယ်အဲ့ဒီမှာပဲသူချက်တန်းနေပါဆာအဲ့ဒါမျိုးပေါ့နော်နောက်တစ်ခါဘုရားတို့ဒီဥဒ္ဒတာလို့ဆိုလို့ရှိရင်အဲဒီအတောင်80တော့ဟိုစက္ကစက္ကစက္ကကပေါ့နော်အဲ့ဒါဥက္ကတိနာလို့ဥက္ကတိနာခေးစက္ကကရင်းနဲ့အဲ့ဒါအတောင်60ရှိတဲ့တိုင်တောင်ဒီဒီဝလုံးတိုင်လို့စက္ကပြိုင်နေအဲ့ဒီပုံမှာပဲဖယားရှင်ကဟောတဲ့တရားကိုနားရင်းနဲ့အဲ့ဒီမှာပဲတော်တာပါအတောင်စက်ဆိုလိုချင်တာကဘုရားပြောချင်တဲ့အတိတ်ကလည်းဘယ်နေရာပဲဖြစ်ဖြစ်ဘယ်နေရာပဲရောက်ရောက်ဤခန္ဓာကိုယ်ကြီးဒီငါဤကမ္မထာကြောင့်မတိတိစီအဲ့တော့ကမ္မထာဆိုတာဘာပြောလဲကမ္မခန္ဓာကမ္မထာဆိုတာဘာလဲကမ္မထာနာလို့ပြောရည်ပုတ်ဆက်တဲ့အခါကျတော့ကမ္မထာန်လို့ပြတာဟုတ်ပုတ်ဖြတ်လို့ရှိရင်သာပေရကိုကမ္မထာနာကမ္မဆိုတာကအလုပ်ဘာလို့လဲဆိုရင်ဝိပဿနာပြရတယ်ဘယ်လိုမှမနော်ကမ္မဆိုတာကဝိပဿနာပြလက်ထာနာဆိုတာကအရှိန်တရားထာနာဆိုတာလည်းအရှိန်တရားဟုတ်တချို့ကထာနာဆိုတာနေရာလို့ပါတာပြန်မှာပေါ့နော်အဲ့ဒါနေရာလို့ပါတာပြန်ရင်မကြည့်ရဘူးစကားလုံးကဘယ်ရဲ့ရုပ်ကြီးကြည့်ယုံကြည်တိုင်းရဲ့ဖြစ်တဲ့စကလုံးကပါဌာနဆိုတာကလည်းအရှုခံတရားဌာနဆိုတာလည်းရှုခံတရားပါဗျာ။ဒါဖြင့်ယောဂီတို့ဘုံဘုံတို့ရဲ့အဲ့ဒီခန္ဓာကိုယ်ကြီးဒီဝိပဿနာရှုမှတ်ရမယ်အရှုခံတရားဖြစ်တော့ကြောင့်ဒီခန္ဓာကိုယ်ကမ္မထံကြောင်းလို့ခေါ်တာ။ဒီခန္ဓာဘာလို့ခေါ်လဲ။ကမ္မထံကြောင်းလို့ခေါ်တာ။ဘာလို့ကမ္မထံကြောင်းလို့ခေါ်တာလဲလို့မြင်ရင်ဝိပဿနာရှုရမယ်အရှုခံတရားဖြစ်တော်ကြောင်းအဲဝိပဿနာရှုတယ်ဆိုတာမမရှုဘူးအဲဒါပြောတာလေဝိပဿနာရှုတယ်မမရှုဘူးအဲဒါရှင်းပညာရှင်ဘုရားကောင်းနေတာပြတယ်တရားရှာဗမာတွေ့ဟဲ့ဘယ်လိုသုံးရမလဲတရားရှာဗမာတွေ့ဟဲ့ဝိပဿနာရှုတယ်မမရှုဟုတ်တယ်ဒါဖြင့်ဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်သမျှဓမ္မပေါ်လာတယ်ဟုတ်ပါဘူးကဲကောင်းပါပြီ။အဲ့တော့ဒီယောဂီတို့ဘုန်းကြီးတွေရဲ့ခန္ဓာတော်ကြီးဒီကမ္မဋ္ဌာန်းကျောင်းရှိတာကတော့ခန္ဓာဘယ်ပါလဲ။ဟုတ်ကမ္မဋ္ဌာန်းကျောင်းဆိုရင်အာဒီခန္ဓာမှာခန္ဓာကနှစ်မျိုးရှိတယ်လေ။မှန်ပါဗျာ။အဲဒါဆိုဥဒ္ဒေကလည်းဟောကြားမိလို့ဘုန်းကြီးကြီးပါတယ်။အဲ့ဒါ
က်မှာအထက်ခန္ဓာနဲ့ဟုတ်ပါဘူးအဲ့တော့အထက်ခန္ဓာဆိုတဲ့ခေါင်းကားခြေလက်ဒီဝိပဿနာရဲ့အရှိန်တရားမဟုတ်ဘူးဒါတော့အခြေခံနားလည်တာနော်ခေါင်းကားခြေလက်ပညာတိန်တစ်ပြက်တော့အိစတ်အကာရတော့ဘူးဒီကံပတ္တိတိဝိပဿနာလို့ဒါကိုကြည့်လို့ရမဟာတိကဆရာလားလို့ပြောတယ်။အော်ဒီကဓမ္မတင်္ဂနီပါဠိတော်မှာလည်းမြတ်စွာဘုရားကနိတ္တတနေစီဝါတပါဝါ။ဝိပဿနာရှုတဲ့ပုဂ္ဂိုလ်ရဲ့အရှုခံတရားတွေကလည်းနိတ္တတတ္တလုံးရတန်တန်ကိုဟန်နမေနိကေယ။ဆိုလိုချင်တာကတော့ဝိပဿနာစစ်စစ်ရဲ့အရှုခံတရားကြီးအထည်ပုံကံမပါရဘူး။အထည်ပုံကံမရှိရဘူး။ဆိုလိုချင်တာအထည်ပုံကံမှန်ရင်ပညာအထည်ပုံကံမှန်ရင်အထည်ပုံကံကိမိတော့သဘောနဲ့ဒီသဘောနဲ့ပြက်တာကိုပြမှတ်ဆိုကြရအောင်အထည်ဒီပညာသဘောဒီပြမှတ်အထည်ဒီပညာသဘောဒီပြမှတ်အထည်ဒီပညာသဘောဒီပြမှတ်ပညာနဲ့ပြမှတ်ဒီလိုပတ်ပတ်ပြပြနေစို့ဘာလဲအဲ့ဒါကရံကမအလိုတရားအဲ့တော့ခေါင်းကားခြေကျဆိုတဲ့အထက်ခန္ဓာဒီဝိပဿနာရဲ့အာရုံမဟုတ်ဘူးနောက်တစ်ခါ32ကုဋ္ဌာတာဒီစာပေဝန်ကြီးခြေကျဒီသွားအရေးဆိုတဲ့ဒီ32ကုဋ္ဌာတာဒီဝိပဿနာရဲ့အာရုံမဟုတ်ဘူးဒါတော့ပေါ့နော်တစ်ခါအာသုဘအဟုတ်ကောင်းကြီးဒီဝိပဿနာရဲ့အာရုံမဟုတ်ဘူးအရှိကမဟုတ်ဘူးလားဝိပဿနာရဲ့အရှိကမဟုတ်ဘူးကွာဒါဖြစ်ရင်အဲ့ဒီမှာကအရှုတံမဟုတ်ဘူးနဲ့အဲ့ဒီအပေါ်မှာဒီလိုလိုကစာမေဝိညာဉ်ပေါ်မှာလည်းအတုပကမ္မနာရှိမှာပြ။တေလူရဲ့ရုပ်ကလတ်ကြီးကိုကြည့်တော့မရဏနုဒ္ဓိပွားမှာပြ။ငါလည်းတုတ္တရားနာမှာပါလား။တေလူရဲ့ရုပ်ကလတ်ကိုကြည့်တော့ငါလည်းတုတ္တရားနာမှာပါလား။အဲ့ဒါမရဏနုဒ္ဓိပွားလို့ခေါ်တယ်။မရဏမီဝိတ္တိပေါ်နော်။ဒါမရဏနုဒ္ဓိ။အဲ့လိုပွားတဲ့အကြောင်းပါပြ။အမှန်ပါ။ဘာဖြစ်လဲ။အမှန်ပါ။เยยจะบังนะธรรมดาครับธรรมดาไม่ผิดวิปัสสนาเนาะผิดอะระติจังนะแต่จังปัญญาสุดาธรรมทาเยอายุปัญญาก็ธรรมดาได้อายุครับครับปรมัตถวิปัสสนาเยอายุอะระก็มีปัญญาติธรรมทาอิอสุขะปรมัตถิวิปัสสนาอิอสุขะธรรมดาครับဒါလေးကိုအချိန်နဲ့နားလဲရအဲ့ဒါလေးနားလဲပြန်စောင်းတရားစခန်းလဲဝင်တဲ့ကြာဒါလေးလဲနားလဲနဲ့ပြန်လာတော့မြင်ကြည့်ဘာမှမသိပဲပြန်လာဘုရားထိုင်နေပြန်လာသဘာဝလက္ခဏာတွေကြည့်တော့ပြန်လာသဘာဝလက္ခဏာနာလာရဲ့တက်တာလာရဲ့အောက်နာရဲ့တက်တာလာရဲ့ကျင်နာရဲ့တက်တာလာရဲ့ပူလာရဲ့တက်တာအဲ့ဒီနှမျိုးကတော့ယောဂီတွေပုံပုံလို့တန်တန်ပြောနေตระไสลิริยะตันตันเนี่ยด่าริบ่ล่ะเว้ยโกมาทุกข์เนี่ยทุกข์ก็เลยจนปู่บ่พูดโอ้ล่ะเฮ้ยนะวิรณะอันเนี่ยบอกมาสิโกมาทุกข์เนี่ยทุกข์ทุกข์ก็นานาละนะทุกข์นานริตตะละนะทุกข์ปูละนะทุกข์ปูละริตตะละนะทุกข์จีนละนะทุกข์จีนริตตะละนะทุกข์อ่องละนะทุกข์อ่องริตตะละนะทุกข์มาเว้ยโกมาดิทุกข์ก็หมดရှင်းလားအဲ့ဒါကသူရဲ့တိယုံနဲ့တရားတိယုံရောလို့မရပါဘူးခင်ဗျာအာဘယ်လိုကြောင်လေးတုတ်ယူဘူးလားယူပါဘူးခင်ဗျာယူလားလို့ယူပါဘူးခင်ဗျာဘာလို့တုတ်ရောတော့ဘာတဲ့ဘာလို့တုတ်ရောတော့ဒီကြောင်လေးရာမတည်ဘူးလားမတည်ပါဘူးခင်ဗျာဒီကြောင်လေးရာမတည်ဘူးလားမတည်ပါဘူးခင်ဗျာဒါကြောင်တိယုံနဲ့တရားတိယုံရောလို့ရမရပါဘူးခင်ဗျာအဲ့ဒါဘာလို့တိတိကျကျမဟုတ်ဆိုတော့ရတခါကျဥဒ္ဒပြေနာနာမကတွေ့ရမှုတွေじゃん။ဆိုရရင်အဲ့လိုပြောလိုက်တာကမဟုတ်ဆိုရင်ပြောချမ်းနေ။ဆိုရင်ဒီလိုနာမလိုက်။ဆိုရင်ဒုရှိကိုရင်ပြတာ။ဒါရီကဓမ္မဘာလက်ကနာလေ။ဗုဒ္ဓဘာသာမှာမဟုတ်ဘူးကဘာကကဘာကဓမ္မအနန္တအာလုံးဘယ်ဘာသာမှမဆိုခန္ဓာကိုယ်မှာဒုက္ခနဲ့ဒုက္ခပေါ့။အဲ့ဒါကိုတဘာဝလက္ခဏာ။ဘာလက္ခဏာ။ဘာဝလက္ခဏာ။ပြန်ပြဘာလက္ခဏာ။ตบาวะลักษณะโตตุ้ยตมะทะตบาวะลักษณะโตตุ้ยเนี่ยโตนะนานานะติโตนายนาเรนานะโตมัดเนยบาโตเอาอย่างเอานะเอานะโตมัดเนยตมะทะจีนะจีนะจีนะโตมัดเนยตมะทะ
လိုက်တာကိုတမတနာရှိပြီလို့ခေါ်ပါတယ်။ကိစ္စတော့ကိစ္စတော့မဒီပဇာနာတိတေတော့မဒီတေတော့မဒီပဇာနာတိတရားတော့တရားတော့မဒီပဇာနာတိတိတော့ကတော့ဒီပဇာနာတိပါဠိကအများကြီးပေါ့ဗျာ။ရရင်ရတယ်ရတယ်ရတယ်လို့မှတ်။ထိုင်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 လို့မှတ်။ควายควายควายလို့မှတ်။ကျင်းကျင်းနဲ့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 ကျင်းနာမပြောက်အခြေကျင်းနဲ့ကျင်းနဲ့လို့မှတ်။အဲ့ဒါဒီအာလုံးဒီပါတော့အများအလိုပါရ။ဟုတ်ပါရဲ့။ကောင်းပြီ။ဒါကြောင့်လောကဝိပဿနာစစ်စစ်ကလေးဖြစ်လို့ဆိုရင်ပညာနဲ့ပရမတ်ကိုရှင်းလို့ဆိုတော့ကောက်ကွယ်ပြားပြားနားလေ။ဘာပြီနော်။အဲဒါကြောင့်မလို့ပရမတ်မတိဝါမရှိဝိလက်မဖြစ်တာ။ဝိမဖြစ်ကအနတ္တမောချညာမပိုင်လို့ဖယားရှင်ကိုတော်မြတ်ကြီးလည်းတည်တည်ချာချာခန္ဓာနာနာဟောကြားပြီးတော့မူတဲ့အတိုင်းနဲ့ပရမတ်ကတိုက်ခိုက်မှာလေ။ဣတိစ္ဆာသုဒ္ဓလည်းဘုရားနာမဆောပြရည်ရဲ့ဣတိစ္ဆာသာသပိဒနာလို့ထားတယ်ပရမမတိဝါမရှိဝိလည်းမဖြစ်နာဝိပဿနာစစ်စစ်ဒီဘုတို့ပညာနဲ့ပရမရှိစွာပေါ်ပေါ်ပြပြနားလည်းဘုမလုံးလားလို့လားဟုတ်ပါရဲ့ဘာမှအဲ့တော့ဒီဝိပဿနာရှိတယ်ဝိပဿနာရှိတယ်ဆိုတာဒါဘာလို့တန်လဲလို့မြင်ရင်ဥဒုစင်နယ်မှာဘုရားဝိပဿနာရှုရတဲ့ဒီလည်းချက်ဒလမနာမလဲသူများကဝိစုလည်းလိုက်ဝိပဿနာသူများတရားစံလည်းတရားစံလည်းဒါပဲဘာဖြစ်လို့ဝိပဿနာအတုံးမလဲမသိဘာဖြစ်လို့တရားစံဝင်မလဲမသိဘူးသူများလို့လိုက်လို့ဒါပဲဖြစ်တယ်ဒါသိတဲ့ကရှုတော့ရုပ်သိရင်သူများချိုးဆော့ရရင်ကနေကတော့သူများနှောင်းနေအသက်ရှူကိုယ်ပိုင်ဉာဏ်ရှိတော့ဘယ်လိုကိုယ်ပိုင်ဉာဏ်နဲ့စဉ်းစားဒါပေမဲ့ဆိုတော့ဒီဝိပဿနာရှုတယ်ဝိပဿနာရှုတာဘာလို့တာကြာလဲဘုရားဉာဏ်မှာတရားတွေကိုပဲတရားတွေပါပါဘုရားဉာဏ်မှာတရားတွေကိုပဲတရားတွေပါပါကြာပြပါဦးဘုရားဉာဏ်မှာတရားတွေကိုပဲတရားတွေပါပါဟာအဘိဓိပ္ပာယ်ရှိရှိဒါမှကိုလုံးတဲ့အလုပ်ကိုအဘိဓိပ္ပာယ်ရှိရှိနားလည်မှာတယ်ဒါနဲ့ပါဗျာပုပ္ပေသကတပုံညတ်တာလက်ကတော့မဟုတ်နော်ပုပ္ပေပါရှိကတ္တနာပြုလုပ်တာပုံညာဒါစတာကလုံးမဲ့အလုပ်ဟိုဘုဘုတို့တဲ့စပြာရပြင်မဲ့ရှင်းတာသူမျက်ကောင်းအထူးရှိရပါတော့ဒါကရှင်းမှုသူကြောင့်မဟုတ်ဒီပြန်ရပြေတာဟုတ်ပြအဲ့တော့နောက်ကကောင်းထုတ်လို့လိုက်ဒီဘက်မှာကောင်းတယ်လို့မလုံးလားဟုတ်ပါဘူးအဲ့ဒါကတစ်ခုပေါ့နောက်တစ်ခုကအောင်မြင်တုံးတဲ့ကြီးပွားခြင်းနဲ့ဆိုရင်ကိုဘယ်အလုပ်လုပ်လို့ကိုလုံးမဲ့အလုပ်ကြောင့်ကောင်းကောင်းမို့လားနားရတယ်စာအစိမ့်နဲ့လုပ်ငန်းကိုလုပ်မယ်ဆိုရင်အဲ့စိမ့်နဲ့အရေးသွေးစိတ်ရက်ထွက်တဲ့နိုင်ငံစိတ်ရက်ဈေးွက်ဒါတွေကိုကျွမ်းကျင်ချင်ချင်လေးလေးမှမှနားလည်ရမယ်ဒါဖန်စီလားစိတ်လားတိကျဖက်ထားဟုတ်လားနော်ဒီပစ္စည်းဘယ်နိုင်ငံကလားစိတ်ကလားဘယ်ကလားပြည်သိကလားဂျာမန်လားတိကျစသည်စိတ်အကြောင်းကိုကျွမ်းကျင်ချင်နားလည်မှာငါရေးသွေးပြည်နိုင်ငံလည်းဆိုတော့မှာပဲတွားပြီးတော့မှာရေးနေလို့ရှိရင်အဲ့ဒါစိတ်နဲ့ခံနေမကွဲရင်ဆုံးဆုံးပါပါပါအဲ့ဒါမှန်တာကြဟုတ်လားကြောက်ကိုလုံးမယ်ဆိုလို့ရှိရင်ဒါကမိုးကုတ်ကြောက်လားမန်းချူလားအာဒါချက်ကြောက်လားစသည်ဖြင့်ဒါစင်းတွင်လားဒါအင်းလားဒါအစ်စ်လားစသည်ဖြင့်ဒီကြောက်ကြောက်နားလည်တာကိုမလုံးလားလို့လားဟုတ်ပါဘူးပွဲရင်လုံးမယ်ဒီတိုင်းလေတို့ဆိုအားဆိုမိမိပုတ်တာကအစားနေစက်နဲ့ကြားလို့လုံးမိမိပုတ်တာလောပါလေကွာဒါထဲကြောက်လို့တော့တော့လို့ကြည့်ပါလားပြာဖြစ်သွားမှာဘယ်ဘယ်မိမိဖြစ်တယ်ပြာဖြစ်သွားမှာအရာရာတိုင်းမှာနေစက်နဲ့စတာရှိအလိုပါဒီတိုင်းနဲ့ကြဝိပဿနာအတုဝိပဿနာအကြောင်းကိုခန္ဓာနာနာနေနေချာချာအာမတုတ်ခင်မှာလေ့လာတာဆရာကလည်းပဲတပည့်တွေကိုမေးကုန်မေးကွန်းမရှိတော့ဘူးစစ်စစ်ဆက်ဆက်တင်းတင်းချက်ချက်နာနာနားရအောင်တင်းတင်းအလုပ်အကြောင်းကိုကောင်းကောင်းကြည့်အောင်ဒီနေ့အလုံးလုံးဝတ်စားတာမတိနဲ့ရန်ချစ်တဲ့ပုဂ္ဂိုလ်ရဲ့ဆယ်နှစ်ချင်းဟာနာမလည်းနဲ့ထိုင်နေခြင်းဒီဖဲရီထည်ပြီးချိန်နေတာလည်းဒီပဲတော့မှန်ပါဗျာရှင်းလားရှင်းပါတယ်အဲအချိန်ကသဘောတရားတွေနားလည်းပြီးတော့မှအလုပ်လုပ်လို့ရှိရင်တော့ဖဲရီထည်ပြီးချိန်တာမို့လို့ USC OC နေပါစီဒီကတော့ထွက်မှာဒီချိန်ပါလေအဲ့ဒါကိုမြတ်စွာဘုရားကဝိစာစရဏတဏ္ဍာဝိစာကတိမုတ်
စရဏကခြင်းလို့မြန်မာလိုပြန်ရရင်တိမာခြင်းပါဗျာတိမာခြင်းပါဗျာညောတိမာခြင်းပါတိမာခြင်းတရားကိုနာပြီးတရားနာတယ်ဆိုတာကိုယ်အကြောင်းကိုဒီလိုပါဗျာတရားနာတယ်ဆိုတာကိုယ်အကြောင်းကိုဒီလိုပါဗျာဘုရားဆုံးပြန်မင်းဟာမတိတဲ့ဉာဏ်ချင်းနဲ့လာမင်းတိအောင်ကြိုးစားမှချင်းနဲ့လာဒါကိုကိုယ်ကတည်းကသာကိုအကြောင်းကိုတည်းကိုအကြောင်းကိုသူများစီမှာဆုံးရခံတဲ့လူလောက်ညံ့တာတော့ကောင်းပါရှင့်။လူညံ့နေတာမရဘူး။သစ္စာတံဝိရိတ္တောဝိရိယ။သစ္စာတံအတိတိဝိရိယ။ကိုအကြောင်းကောက်ကိုဆုံးရတဲ့ချနိုင်တဲ့လူတွေသားလေးဝိရိတ္တောနိဗ္ဗာန်ကိုမျက်မှောက်ပြပါလိမ့်မယ်။မှန်ပါဗျာ။မှန်ပါဗျာ။ကိုသွားလာမှတည်တယ်မတည်ကိုအရိယာဖြစ်တာမဖြစ်ဘူးဆိုတာတည်ခြင်းရဲ့ကိုယ့်ကိုယ်ကိုပဲဆုံးဖြတ်ဘယ်သူကမှယုံလို့ဆုံးတဲ့ချပြလို့ပြန်လောကကြီးမှာအာဒေါဖေးခင်ဗျာတော့လာပါတီဗီဒါမျိုးမျိုးပေါ့နော်ဟဲ့ဒီချဲဒီတော့လာတီဗီအဲအင်မော်တော့လာတီဗီအဲဒီလိုပြောနိုင်တာဒီလောကမှာမျက်စွာတွေအားရရှိလို့ဘာဒီကတော့ဥလာတော့တို့တော့ဟောနေတိချာမှာမှာတာမှာတာတခိုင်းတိချာမှာတော့မိုင်းတိချာမှာတော့တခိုင်းနေတယ်တခိုင်းတိကိုဆိုးတယ်မှာတာဘာကိုပဲနေနေတယ်ကွာညောက်ပေးခဲကိုမှန်တယ်မှတ်တယ်မှတ်တယ်ချင်းမှာကငါကတော့တာမှကြည့်လို့ဓာတ်ရိုက်တော့နိုင်တယ်မြတ်စွာဘုရားတပါးလေးရှိနေတာမှန်ပါဘူးဟုတ်လားအရှင်သာရိပုတ္တရာလည်းပြောလိုက်အရှင်မောင်ကလည်းပြောလိုက်အက္ကတာဝကိုင်းတာမှပြောလိုက်ဒါဗုဒ္ဓစကုမကွင်းနဲ့အာတယမတယဉာဏ်ဣန္ဒြိယပရောပိယဉာဏ်ဆိုတာတာမာတဗုဒ္ဓရဲ့မြတ်စွာဘုရားရဲ့ဉာဏ်ပါတာဝကအရာဟုတ်ဘူးအဲ့လာတော့တူတယောက်တော့ပုဂ္ဂိုလ်ကကြွယ်ဝကြောအပ်ပြီမှာလကောင်းဓာတ်ရိုက်တော့လကောင်းအာခင်ဗျာကြောက်ဆိုရင်မကြပြီပူကြပြီဒါပုံစံရတော့ဘာဖြစ်လဲညာလဲပြောလိုက်လို့ကတော့လေအဲ့ဒါတော့ဆွေးကြီးမှတ်တာကငါအလိမ်ခံလိုက်ရတယ်ကမှာတယ်အဲ့ဒါဓာတ်ရိုက်မှတ်တက်တက်လုံးမှတ်မပြည့်စုံမှတ်ဘယ်နေရာတရားစကားဘယ်နေရာနာနာအဲ့ဒါဝိစ္စကိုကိုကိုက3နာရီလောက်မလို့မလို့မချက်နဲ့ခိုင်နိုင်လို့ကိုကနာဒါပဲသူများဒီနေ့မှအေးသလားအေးပါလားဆိုသူများကိုမဲအဲ့လိုသုံးတဲ့ချပေးလိုက်တော့ငါအလိမ်ခံလိုက်ရတာမဟုတ်လားအဲ့ဒီကိုတက်တက်လုပ်ရဖြစ်တော့ဘာဖြစ်လို့လဲဆိုတော့အတုကိုအစ်စ်ချင်ပါလို့သူဘယ်တော့မှအစ်စ်မရနိုင်တော့ဘူးအဲ့ဒါကိုကတ္တပတန်ရတ္တဓမ္မပတိရူပကတ္တံမြတ်စွာဘုရားအရှင်မတ္တဝါရမေလို့ဖြည်ထားတဲ့မတ္တုစေပါအဲ့ဒီမှာမြတ်စွာဘုရားကဆရာလေးဒါကြောင့်မြတ်စွာဘုရားကပြောတဲ့အတုတ္တဝါကုသိနောတုတ္တဝါခရိယာအတုတ္တဝါတိတ္တိအတိတ္တတဲ့ဘာမှမကြည့်ရရန်ကြည့်နေခြင်းအဖြစ်ကုသိနောကုသိစေလောကကြီးကိုလုံမြောက်နိုင်ဘူးတုတ္တဝါအရိယာတာဝကောတိတ္တိအတိတ္တတဲ့ဘုရားမှာချက်နေခြင်းနဲ့အရိယာတာဝကောအရိယာဖြစ်နေတာဖရာရဲ့အဆုံးအမတွေဖရာအဆုံးအမတိုင်းမှာလိုက်တာပရိယတ်တိနဲ့အညီတာတော်မှန်မှန်စစ်ချက်တော့ပါလားဟမ်ပရိယတ်တိကလည်းမပါဘူးငါလင်ငါတို့ဘုကိုရောရောငါလင်ငါဆိုင်ဆိုင်ရောရောဟမ်လူတွေအိုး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 လောက်တိုင်းလောက်တိုင်းအမှန်တရားလို့ထင်တာဒါကြောင့်မြတ်စွာဘုရားဒိဋ္ဌဓမ္မပတ္တဓမ္မပဋိဒဓမ္မတိဏ္ဏကိုစီတဲ့အပ္ပရာပစ္စဝိတ္တလက်စပ်တာဝိတ္တကတ္တကိုတော့ဒါကိုယ်ပိုင်ဉာဏ်ရမယ်အခြေတိကိုချက်ပေါ့နော်အဲ့ဒါမှဒိဋ္ဌဓမ္မကိုယ်တိုင်းခင်ဗျားတို့လည်းဖြစ်တဲ့ကိုပိုင်ပိုင်နိုင်နိုင်မမြင်သေးရဲ့နဲ့မြတ်စွာဘုရားကြည့်ကြတယ်နာနာတ္ထပုံမနကပေးတဲ့ဒါကြည့်ရှင်မဟုတ်ဆိုတဲ့အေရှာပြောတယ်ဘုရားရှိခိုးတာပြောကြနာနာတ္ထပုံမနကဒိဋ္ဌဓမ္မကိုယ်တိုင်းဖြစ်တဲ့မမြင်သေးပတ္တဓမ္မဖြစ်တဲ့ပြည်ညာဝင်တာမပြောင်းသေးဘူး။ဒါပြောတာနော်။ဒိဋ္ဌဓမ္မပတ္တဓမ္မဝိသိဒ္ဓဓမ္မဖြစ်ပြဲမဲ့ကြိုက်လိုက်ဆိုတာဟောဓမ္မသိကြပါလားဆိုတော့ဝိသိဒ္ဓဓမ္မရဲရင်နဲ့ဆုံးတဲ့ချက်မချနိုင်သေးဘူး။တိဏ္ဏဝိသိကိဆိုတာဖြစ်ပြဲမမြင်တော့တဏှာကဒါလဲတဲ့။တဏှာမကြည့်သေးဘူး။အဲ့ဒီပုဂ္ဂိုလ်ကလည်းဖြစ်ပြဲလည်းမမြင်သေးဘူးခန္ဓာလည်းဉာဏ်မရောက်သေးဘူးဆိုရင်အဲ့ဒါနာနာတိတိတိုက်ထားဆိုတာနာမည်ကြီးတဲ့ဆရာကြီးမဖော်ရှိုးလို့ဘေးကြီးလို့လော်ဘီလို့အများကြီးတယ်ဒါကလည်းနေရတဲ့နေရာကြီးတယ်လားနိုင်ငံရေးတယ်မှာမဟုတ်ဘူး
စီးပွားရေးနဲ့ပဲနိုင်ငံရေးနဲ့ပဲလူ့ရေးနဲ့ပဲဘာသာရေးနဲ့ပဲခြေတုံးရေးနဲ့ပဲနေပြည်တော်မှာ lobby ပေါ့များများရှိတယ်ဟုတ်လားဘေးကြီးလို့ lobby လို့ for show ပေါ့များများရှိတယ်ဟုတ်လားအဲ့တော့ဆရာတို့ကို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 ပြင်းနေတဲ့ကိုယ်ပိုင်နိုင်တဲ့စစ်စစ်ရမယ်ပြန်ပါရမယ်တုံ့တရမယ်တဘာဝကြည့်ကြည့်ဆိုတော့တုံ့တရမယ်ဟုတ်ပါလားနော်ဒီကံကြောင့်မလို့နေရာတိုင်းမှာဒါတွေကအများကြီးရှိတယ်ဒါကြောင့်ကိုယ်တိုင်ဖြစ်တဲ့လူတွေရင်းနာနာဆိုအတီးတီးတတ်ထားဆိုတာကနာမည်ကြီးတဲ့ဆရာကြီးတွေအဲဘယ်နေရာကောင်းတယ်ဘယ်နေရာပါတယ်ဘယ်နေရာပါတယ်ဘယ်ဘုရားဘယ်လိုလဲဘယ်ဆရာကြီးကဘယ်လိုလဲဘသူကဘယ်လိုလဲဘယ်ဟိတာကဘယ်လိုလဲဘယ်ဒီကဘယ်လိုလဲအဲ့ဒီအတန်ကြီးကြားတဲ့အခါကျတော့ဟာလို့အဲ့ဒီအပေါ်မှာယုံကိုကိုနဲ့ဟောလာလဲဒီနေ့ဆက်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 ပေါ်တယ်ယုံဆက်ဆောင်လို့ပြောတာအဲ့ဒါပိုဆက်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 တက်လို့ချင်တာအဲ့ဒီဆက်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 တက်လို့နေပြီဆိုတော့ကွာအုံလောနကအုံလောနကဆိုတာကဟိုအယူလို့ပဲကိုခန္ဓာကိုညာမရောက်ပါဟိုနည်းနဲ့ပါအထုတ်တရားကြီးတော့မဟုတ်ဘူးဒီနေ့ကွာသူဘယ်ရောက်ကြတော့မာလို့လို့ကိုရိတာသွားမယ်အရိယာဖြစ်တော့မာလို့လို့ဒီရိတာသွားမယ်အရိယာဖြစ်တော့မာလို့လို့အဲ့လိုကိုလိုလိုဒီလိုလိုကြီးဆက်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 လုံးနေပြီဆိုတဲ့ကွာအဲ့ဒီတော့ခန္ဓာဉာဏ်ရောက်တယ်မလားပါပါဗျာရှင်းလားခန္ဓာဉာဏ်ရောက်သွားတဲ့ယောဂီကပြီးနေပါအေးစီပါအဲ့လိုပါလားပါပါဗျာဘယ်နည်းဘယ်မှန်မှန်ပါလဲဆိုတော့လေခန္ဓာနဲ့ဉာဏ်နဲ့ပဲချိန်ရောသူမှဘူပါရလေခိုင်တနာဆွဲတာလေပုပ်ဖူရင်ဆွဲလာတာလေကိုမနာပါဘူး။ဟိုတူလာကလာသူ့ဒီပါမီဟိုအလျှက်တူလာကလာသူ့မှာပေါ့။ဒါကြောင့်မဟုတ်ဆိုတဲ့ရပြောပါလေ။ခင်ဗျားတို့သူကကံကိုတားနာမှာပါဘူးလေ။ခင်ဗျားတို့တူလာကတော့အိမ်ရောက်လို့လည်းသူမှမပြောဘူး။တလာလုံးကိုမကပ်ခင်ဗျားတို့ခန္ဓာကိုကြုံခံတော့သူကသူမှမပေါ်တယ်လို့ပြောတယ်။အဲဒါပေမဲ့နိဗ္ဗာန်ရောက်ကြောင်းကိုရှင်းထုတ်တဲ့နေရာတော့ခင်ဗျားတို့စဉ်းစားပါဝိပန်မှာတုံ့တက်မှာစစ်စစ်ပါတော့ဒါတော့အရေးကြီးပါတယ်။လူတာကတော့ဘယ်နေရာလူတာလဲ။ဒါကတော့ကံရုပ်လေးနဲ့သူ့လိုဝန်သားမပါဘူးလေ။ကြက်ကြက်နေရာမှာသူပါတဲ့။ဘသူ့ကိုမလူနဲ့ဘသူ့ကိုသူပါသူ့လိုဝန်သားမပါဘူးတဲ့။ဒါရင်းနဲ့ခန္ဓာဉာဏ်ရောက်အလိုလိုနဲ့ကြတာဝိပန်ရမယ်၊တုံ့တက်ရမယ်၊စစ်စစ်ရမယ်တဲ့။ဒါကြောင့်မြတ်စွာဘုရားကယထာဘူတံဉာဏာယတတ္ထာပရိယကိုယ်ကိုပုံတိုင်းမှာပုံဝင်နေနေပြပြနေဆရာကောင်းပမာကောင်းလို့ဆရာပြအောင်ဆရာချဆမ်းပါကွာဆိုတာတာမန်ဘုတ်ပြောတာကအရေးကြီးလို့ရေးလို့ပါဗျာကျုပ်တို့မူတိုင်းတာအားထုတ်ပုံမူတွေအားထုတ်နေတယ်လို့အဲ့ဒီလိုသာပြောခဲ့တယ်အဲ့ဒီပုံကတော့မချင်းတတ်ရတာဟုတ်လားဟဲ့အဲ့တော့ကမဏပြတဲ့ဆရာကိုယ်တိုင်ကဘာလို့ပါသွားလဲအတ္တရှင်းမရှင်းလားအဲ့တော့သူ့ရဲ့ထောက်ပြတဲ့အချက်ဒီပရိယတိနဲ့နေရမယ်ဖယားအောင်ပါလို့လည်းဖြေရမယ်အဘာဝလည်းကြာရမယ်ဒါကြောင့်ဖယားကလည်းဟောခန္ဓာကလည်းပြောကိုယ်တိုင်းကလည်းပြေဖယားကလည်းဟောခန္ဓာကလည်းပြောကိုယ်တိုင်းကလည်းပြေအဲ့ဒီအဖြစ်ဆုံးမှညီညွတ်သွားပြီဆိုရင်တော့လွတ်တာလွတ်တော့အယံပါလိုက်တော့အရိယာပြေဒါဖယားရဲ့ဓာတ်ညွတ်ချက်ကြီးအံ့ဘောပါရတာကောင်းပြီဒါပေမဲ့ကဝိပဿနာရှိတယ်ဗျဘယ်နယ်ကနေဘယ်နယ်ကိုတက်လာသူစိတ်နဲ့ကြာနေတယ်ဗျာဒါပေမဲ့ကနေအရိယာနဲ့တက်လာတဲ့အလုပ်ကြီးပါလို့ပြတ်တာပါဗျာဟယ်လိုပြတ်တာပါဗျာဝိပဿနာရှိတာဗယ်နယ်ကနေဘယ်နယ်တက်လာတာသူစိတ်နဲ့ကြာနေတယ်ဗျာဒါပေမဲ့ကဥဒ္ဒေနယ်ကနေအရိယာနဲ့တက်လာတာအရိယာဘယ်နယ်မျိုးရှိလဲသိရပါဗျာအရိယာဘယ်နယ်မျိုးရှိလဲသိရပါဗျာသုံးလို့တော့တမျိုးဆုံးကညမလာသေးဘူး။အရိယာဘယ်လိုလဲ။သိရပါဗျာ။ပြောပါလေ။သောတာပန်တရား။နာမ်။နာမ်။သာတာ။အရိယာဘယ်လိုလဲ။သိရပါဗျာ။ဘောအောင်ရောက်တယ်ပါလေ။သောတာပန်တရား။နာမ်။နာမ်။အရိယာဘယ်လိုလဲ။သိရပါဗျာ။အရိယ
လေးမြမလေးယောဂီတွေဘုန်းကြီးအရင်ဆုံးဖြစ်ရမယ်လေးကဘာရိယာဟုတ်ပါရဲ့ဟောရမမမတိသေးနဲ့တက္ကရကနာကညာနာသူစင်လို့ရမလားဟုတ်ပါဘူးဗျာဒါပေမဲ့သူအရင်ဆုံးဘာတင်အောင်လုပ်ရအောင်ဟောရမတိခြင်းသောတာပတ္တိမဲ့ဖြင့်ပယ်အပ်တဲ့ကိလေသာဒီဘယ်သူနဲ့လဲဟုတ်ကဲ့ဒါကိလေသာတွေအများကြီးအကိလေသာအများကြီးအကုန်လုံးသိတဲ့ဉာဏ်တတ်လို့မရဘူးပြသူ့မဲ့နဲ့သူ့ကိလေသာနဲ့လူတော်ဟာတောတာပတိမဲ့ပြင်ပယ်ရတဲ့ကိလေသာတွေဒေဒီနဲ့ဆက်ဆံပါဘူးဒါကြောင့်မေးတာရုပ်တော်တာပါတည်ဘူးလားမတည်ပါဘူးမတည်သေးရင်လောဘတုံ့ပြားလို့ပဲဘုရားမပြောနဲ့ကိုယ်ညာဟုတ်ကဲ့တောတာပါမတည်သေးတာဟုတ်ကဲ့အဲ့တော့လောဘနဲ့ယောဂီတွေမောဟစရာကအရဟတနဲ့အရဟတဘုရားမှာပြီးတဲ့ပယ်ရတယ်။ဒေါသကရောအနာဂါမိမနမှာပြီးတဲ့ပယ်ရတယ်။ကျန်တဲ့လောဘဒေါသမောဟစရာကိလေသာတွေကိုတော့တဏ္ဍာကံမနဲ့ပယ်ရတယ်။ဟုတ်လား။ဒါကြောင့်ဒိဋ္ဌိတ္တဝိသိကိစ္စကိုတော့ဒေါသပတိမနဲ့ပယ်ရတယ်။ဒါကြောင့်မလို့အပိဒိုင်ပယ်တဲ့မက်အစစ်စစ်ရှိတဲ့နေရာမှာတို့ကအရင်ဆုံးသောတာပန်ဖြစ်အောင်သောတာပတိမက်ကလေးဝင်ထဲမှာကြာသွားအောင်သောတာပန်တည်အောင်အရင်ဆုံးလုပ်ဖို့မလုပ်လားဟုတ်ပါရဲ့ဗျာသောတာပန်တည်ခြင်းနဲ့ဆိုရင်ဒုပယမကိလေသာကဘယ်သူနဲ့ဒီကိလေသာကိလေသာဒီကိလေသာဝိသေကိစ္စကိုပယ်တတ်ခြင်းနဲ့ဆိုရင်အဲ့ဒီဒိဋ္ဌိနာနာပြည့်ခြင်းနဲ့ဒိဋ္ဌိဉာဏ်ဉာဏ်ပြည့်ခြင်းနဲ့ဆိုရင်မျက်စွာကလမ်းညွှန်ထားတာကကိုယ်စိတ်ကိုရှုဟောပါလေကိုယ်စိတ်ကိုရှုပါပြောပါလေကိုစိတ်ကိုရှုပါဗျာဒါကလည်းလူပိသမီးသားဒါကြောင့်ကိုစိတ်ကိုရှုတဲ့အတွက်ကြောင့်စိတ်ကိုရှုတတ်ပြီးစိတ်ကိုရှုနိုင်ပြီဆိုလို့ရှိရင်တည်းမြတ်စွာဘုရားကဟောတယ်လေဗုဒ္ဓတ္တလောကဓမ္မေဟိစိတ်တန်ယတနာတံပတိအာတောကံဝိရဇံခေမဧကံမေကလာမောတ္တနံနဲ့အဲ့ဒီစိတ်ကိုလေနေထိုင်ပွားရင်လည်းစားရတာပေါ့နော်ကိုတန်နာပေါ်တဲ့စိတ်လေးကိုဘယ်စိတ်လေးပေါ်သွားရင်ဘယ်စိတ်ပေါ်သွားပဲဒီအလေးအချင်းလေးပေါ့အဲ့ဒါလေးညံ့ညံ့လုပ်ထားမယ်လို့ပြောလို့ပေါ့နော်ဒီဒီစိတ်ဆိုတဲ့သဘောတရားကစိတ်မပေါ်ရင်သိမှာဟုတ်ပြန်စိတ်မပေါ်ပါဘူးမှသိမှာပဲသူလူကြီးနာတာဒီစိတ်လေးပေါ်လာတဲ့ပုံမှာဒေါသစိတ်လေးပေါ်တာဒေါသစိတ်လေးပါလားလောဘစိတ်လေးပေါ်လာတယ်ဟောလောဘစိတ်လေးပါလားစသည်ရတယ်ပေါ့နော်ကိုယ့်ကိုအပယ်လေးပါးကိုဆွဲချမယ်ဒီစိတ်တွေကဝိနည်းကလောဘဒေါသမောဟအကိလေသာစိတ်တွေကလုံးဝမှားလိုက်တော့ဗျာဟုတ်လားနော်ဒိဋ္ဌိတို့ဝိသေကိစ္စတို့အတ္တတို့ဝိသရိယတို့ဒီစိတ်တွေအားလုံးတို့ဒီကိုယ်ကိုအပယ်လေးကိုကိုဆွဲချမယ်စိတ်ဟုတ်လားနော်ဒီအာဟုတုကိလေသာစိတ်အဲ့တော့ဒီစိတ်လေးတွေပေါ်လာတိုင်းပေါ်လာတိုင်းတော့ကောင်းခန္ဓာကိုယ်ကမှာဒီစိတ်လေးကပေါ်လာတော့မြင်ရင်မြင်စိတ်ကြားရင်ကြားစိတ်ဒါကြောင့်တို့ချင်းလို့ရင်ပြောရင်ဒိဋ္ဌိဉာဏ်ဉာဏ်ပြည့်ချင်တဲ့ဆိုရင်ကိုယ်စိတ်ကိုရှုဒိဋ္ဌိဉာဏ်ဉာဏ်ပြည့်ချင်ကိုယ်စိတ်ကိုရှုပါဘုရားဒိဋ္ဌိဉာဏ်ပြည့်ချင်ကိုယ်စိတ်ကိုရှုပါဘုရားဟုတ်ကဲ့တောရဏံတီဖို့အရှုခံတရားကြီးဘုလမင်းရဲ့စေတောရဏံတီဖို့ရာအရှုခံတရားကြီးစေစိတ်ဆိုတာလဲပုဂ္ဂိုလ်တရားခန္ဓာခန္ဓာပါဘုရားစိတ်ဆိုတာခန္ဓာပဲခန္ဓာနဲ့နာမည်တက်မယ်ဆိုဝိညာဉ်နဲ့ခန္ဓာအခန္ဓာဝိညာဉ်အနည်းနဲ့ပြောရင်ဝိညာဉ်နဲ့ခန္ဓာအဘိဓမ္မာအနည်းနဲ့ပြောတော့စေလို့သွားတာဟုတ်ပြန်ဟုတ်ပြီနော်ဒါပြီးသောတာပန်ဉာဏ်ပြန်သိခြင်းနဲ့ဒိဋ္ဌိဉာဏ်ပြန်ပြုတ်ခြင်းနဲ့ဘုသူစိတ်ဘုသူရှိကိုယ်စိတ်ကိုရှုပါဘုရားအဲ့တော့ကိုယ်စိတ်ကိုရှုနိုင်တဲ့ပုဂ္ဂိုလ်တွေရရှိနိုင်တဲ့အကျိုးတရားကမှန်ပါအဲ့ဒါမြတ်စွာဘုရားကဘယ်လိုလမ်းညွှန်ထားလဲဘုဒ္ဓတ္တလောကဓမ္မေဟိစိတ်တံယတနာကံပတိအတော့ကံဝိရဇံခေမံဧတံမိကလာမောတ္တံဒါအားသိကြရတယ်။အပေါင်းကြီးရတဲ့ပါဠိတွေဟာယုံလို့စိတ်မှုတော့တို့ကရှင်မိကအလွတ်မရအောင်နားယူတာ။ဟုတ်လား။အဲ့ဒါနာမအားရှိကလည်းစိတ်ပါပါတော့နာမအားရှိကကြားမှုလားရှိကဒီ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 တာကကိုကိုအလုံးအပါဠိတော်ကြီးနည်းနည်းနိစ္စတဲ့ဘုရားအလွတ်မရအောင်မှာဆရာတော်တော်ရဲ့ဘုံကျေးဇူးကြောင့်ဒီကနေ့ကြားမှုကြားကျွန်တော်ပြောရမယ်။မရသေးရင်လည်းရေးကြည့်လိုက်မှာကကလေးတွေကိုရေးကြည့်။နော်ရေးကြည့်မှာကလေးကအုံတက်တယ်။ဒီကမှာကိုယ်စီတက်တဲ့ကလေးကအုံတက်တယ်။ကောင်းပြီ။အဲ့ကိုယ်စီကိုရှုတဲ့ကြောင်တိဘုဒ္ဓတ္တလောကဓမ္မေဟိ
ီမှာလူတွေ့ရင်လောကဓာတ်ကိုသိခံနိုင်တယ်။ဟောကိုယ်စိတ်ကိုစုတဲ့ပုံပါပါလေ။လောကဓာတ်ကိုသိခံနိုင်ပါလား။ချိန်တဲ့လောကဓာတ်။ကောင်းတဲ့လောကဓာတ်ဆိုတဲ့တော့ဘယ်လောကဓာတ်လဲ။ထိတ်ထိတ်တန်တန်တုံတုံလုံးလုံးမရှိဘူး။တိတိငိမ့်ငိမ့်အေးအေးချမ်းချမ်းရှိတယ်။ဒါကြောင့်မို့ကိုတရားတကယ်ကိန်းတယ်မကိန်းဘူးသိချင်လို့ရှိရင်တရားဘယ်နှစ်နာရီထိုင်နိုင်တာလဲဆိုတာမမေးနဲ့။ဘယ်နှစ်ချိန်တရားစကားဝင်ဘူးပြီလားမမေးနဲ့။ဘယ်စရာနဲ့လဲအတုတ္တကလို့ညွှန်းနေအဓိကကပေါ့ဝဲခြင်းကလောကဓာတ်နဲ့တိုက်လာတဲ့အခါမှာတုံတုံလှုပ်လှုပ်ထိတ်ထိတ်ပြားပြားနော်အယူမီးဝိုက်ပဒာမီးလူဟုတ်လားလက်တိလက်မောင်းကမြင်မြန်မာလက်နာပါလားအော်နေသလားဟဲ့နေသလားတုံပြန်နေသလားဒါကအကက်ခတ်ဟုတ်လားဘာသာအကက်ခတ်ဘေးကနေတော့ဝေမပုတ်ခတ်တိုက်ခိုက်တဲ့အတန်ချားလဲပဲငင်းငင်းလေးနဲ့ကိအချမ်းမ်းလေးမြည်တလားဒါမှမဟုတ်အဲ့ဒီအပေါ်မှာဆက်ဆက်တိမခံချက်ကောင်းစိတ်မခံတိကနဲ့တိကနဲ့ပြန်ပြီးတော့များမဟုတ်မခံဆိုတဲ့စကလုံးကြီးကိုတရေတိမူဝါဒနဲ့ဆွဲကြတယ်တော့များပြန်လဲတုံ့ပြန်နေသေးသလားတော့အကြောင်းချက်ကိုအေးအေးဆေးဆေးရှင်းပြနေသေးသလားကော့ကိုကဲကဲနေရာကရေကုန်နှုတ်ပစ်နေရာလို့ပြောတာဟုတ်ပါဘူးပြတ္တနာကိုရှောင်ခိုင်းတာကိုရင်ဆိုင်ခိုင်းတာဘယ်နဲ့ကဓမ္မနဲ့ကတော့တည်ငြိမ်အေးချမ်းစွာရင်ဆိုင်ခိုင်းတာလောကဓာတ်ကိုရှောင်ခိုင်းတာဘုရားရှင်းလားအဲ့ကြုံလာတဲ့လောကဓာတ်ကိုလောဘနဲ့လက်ခံလားဒေါသနဲ့လက်ခံလားညာနဲ့လက်ခံလားအဲ့ဒီပေါ်မှာဘုရားလောဘနဲ့လက်ခံပြီးမင်းယုံကြည်တယ်ဒေါသနဲ့တုတ်ပြန်ပြီးမင်းယုံကြည်တယ်ညာကလေးနဲ့လက်ခံနိုင်မင်းတော်တော်လေးတော့အကျဉ်းရတယ်ဒီလိုတော့ရှင်းမရှင်းလားဒါကြောင့်မလို့ယောဂီတို့ကိုတရားစစ်မှာယောဂီတို့တရားပြရတယ်မရတရားကိန်းတယ်မကိန်းဘူးတရားဓမ္မအသိဉာဏ်တကယ်ကိန်းတယ်မကိန်းဘူးဆိုတာကိုတရားစစ်မှာဒေါ်ဆွေကိုဥတုဏ္ဏကတရားမစဘူးဒေါ်ဆွေဘေးကတမိကတရားစစ်တာဒေါ်ဆွေပါဠိကတရားစစ်မှာအဲ့ဒါမှန်တာဆက်ဆောင်ရင်ဒီတမိဟာဒီတရားစစ်မှာလေချီဒီတပည့်ရတရားစင်မှာတရားတရားစင်မှာကိုပေါ့ဝင်တာတတိကကိုတရားစင်နဲ့ဆရာကြီးတင်တာ။အဲ့ဒါမှန်။သူကတရားစင်။ကိုပြောစရာဘုရားနားမထွက်လာတာနေဟ။အဲ့ဆင်မတရားစင်ပြီ။သူကတရားစင်ပြီ။ဒီမှာအမေကကြောက်ခါ။ဟောအမေကတရားသိနေပြီ။အဲ့တမိနေတာလည်းငဲခံရတယ်။ဒီကဲခံမှာကွာ။ဒါကြောင့်လို့ယောဂီတွေရဲ့ပေါ့ဝဲခြင်းကယောဂီတွေရဲ့ပါတော့ဘုရားရှင်ဘုရားရှင်အဲတရားစစ်မဲ့ဆရာကြီးစီဝါကြီးကလည်းတရားစစ်မဲ့ဆရာကြီးနိုင်ငံကြီးကလည်းတရားစစ်မဲ့ဆရာကြီးဟုတ်လားချစ်လေးလေးဆရာကြီးများနေတယ်ချစ်ဆရာများနေလေအဲ့ဒါအတာအတာတက်ရှိတရားစစ်မှလည်းတက်မဲ့တရားစစ်မှနှစ်မျိုးရှိတယ်ဒေါ်လာရင်းဝယ်တာ1400ရင်းဝယ်တာဒေါ်လာက1200နဲ့ဟောတော့ဒေါ်လာ100ကျပ်တက်ခါတော့သာမန်အိမ်တော့တတိယညပုတ်ထုတ်နှာခေါင်းကမီးအောင်တောက်လာအောင်လုပ်ရတာအဲ့ဒါတက်မဲ့ကနေဘာလို့တာတရားစင်ငါစိတ်လေးဝယ်တာစိတ်စည်းညှုပ်ချအုံးဟာသွားပြန်အစိတ်လေးဝယ်တာကြာစည်းနေမှတ်တယ်ခဏလေးတက်ကြောင်စီအောင်ပြောဘာလဲတက်ပြောရုံမမဆုံးတော့ပါလို့တဲ့ဗာဖြစ်ခံတရားဖြစ်အစ်စ်ခါတော့အမြဲတမ်းရှုံးတာစလိုက်တယ်ဗာဖြစ်တာရှုံးတာပုဂ္ဂတာရှုံးတာအနိုင်ဘက်ကဘူးမရှိတော့တုံ့တိုင်းမှတ်လိုက်ပြီးမှန်တာဗာမှန်ရဒီမှန်ရတိလာလို့အယူသည်သူကနာကမမမိတဲ့အခါမှန်ရကျုံလိုက်မှလားကျုံလိုက်မှလားအဲ့လိုဖြစ်နေတာအမှန်လေတားလိုက်ရပါဒီမှာမျိုးပဲရှိတယ်ခက်တိနေတယ်တော့ရှားတယ်ရှားရှားတယ်ကျုံနာကလောဘမဲ့တာကရှားပါရှင်းတတ်တော့ပြုံမရှင်းတတ်တော့ဟုတ်ဟမ်ဒါလည်းများနေပါလေဒါကြောင့်မလို့ကေကိုစိတ်ကိုနာရှင်းတဲ့ပုံပေါ်ဒီတေလောကဓာတ်ကိုသိခံနိုင်တယ်ယတာစိတ်ကနာကမကြီးတဲ့နေစိတ်မတုံ့တော့တည်ငြိမ်နေဘယ်လိုလောကဓာတ်နဲ့ပြည့်ပြီးတည်ငြိမ်နေလဲဆိုတာတကယ်ကိုယ်စိတ်ကိုနိုင်အောင်ရှင်းနိုင်ဖို့ပေါ့နော်
哦，那嘛多嘛多的，阿多干，多干几年，把几年，多干几年，那嘛你那个为了啥呢？为了什么？为了啥？为了啥？为了牛的啦，多为啥？几年不咯？你嘛六年了，几年当你嘛几年？把几年当的时候，多大把地位呀？对，北京地位多，几年当你嘛几年的咯？你嘛六多年，过些过数年的对。Dating young, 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 young,你妈留着个白眼拿来对，多大半年年底的，大半年底，多大半年年底的，不读书不读书，不读书不读书，那咱家那个种地呀，不能拔，拔，地，老个那个老，地产那个，你，再几年的，多多大几年，你，再几年的就得，我，多大。都是读书，阿里罗巴宝来啦！他们第一周亚拉的，过了六年了，跟他们讲嘛，第一周亚拉的嘛，亚的嘛，是吧？不说完的嘞，都在嘛，不给他嘛。没亚的人，我努力的，别说亚的嘛，为半年不客气，太客气，没弄来半年，我努巴的啦，对不对？各个部门人都在了。不不不，明年四十了，录音把录完没？这样的，这首也完妙的，什么什么的，阿鲁巴巴的啦。第三是，第三一路哪里了嘛？苏宁曼尼里呢？啊，苏格也包包出国了，明年呢，十里了，结束十里，给个你了，那一岁完了，多加关注呀。